အလုံးမဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထည့်ရင်ဖူလျှို့ဝက်စမ်းကျအတန်ထွက်ဇလံကောင်းများပုံမှန်တင်ဆက်ပြီးလည်းရှိပါတယ်ကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးအားပေးကြကြပါဦးနော်ဒီနေ့တင်ဆက်ပေးမယ့်ကြောင်းတစီဆိုတဲ့ဇလံကတော့စာရေးဆရာကျော်ပါတာပြန်ရေးသားခဲ့တယ်ကြံမိကြံရစာအုပ်ထဲကမကြံကောင်းမစီရလို့အမိရတဲ့ပရာလောကစုံတော့ဇလန်းလေးပဲဖြစ်ပါတယ်ခမဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်ယခုကျွန်တော်ဖော်ပြမယ့်ထူးဆန်းပြီးဝမ်းနည်းဖွယ်ရာအဖြစ်ဇလန်းကိုအမြင်နှမျိုးနဲ့ကြည့်မြင်နိုင်ကြအောင်ကျွန်တော်ကောင်းစွာသိပါတယ်ကျွန်တော်ရဲ့ကိုယ်ပိုင်အမြင်ကတော့မိသည့်အခါကားမှဝေခွဲမရဖြစ်ခဲ့ခြင်းမရှိပါဒါအပြင်စမ်းကြဲပြီးဖြေရှင်းမပြနိုင်တဲ့အကြောင်းကိစ္စတို့ကိုတိတ်ပန်နေကြဟုဆိုပြီးအလေးဂယုမပြုပဲပေဖြောက်မြုပ်နှံပြစ်လိုက်ရင်မသိလို့လေကျွန်တော်ကယုံကြည်ပါတယ်ဖြစ်ရနဲ့ပတ်သက်ပြီးစတင်သိရှိခဲ့ရတာကကျွန်တော်ရဲ့မိတ်ဆွေဖြစ်သူဒေါက်တာဆက်တဲလ်ပို့လိုက်တဲ့ကျေးနှန်းစာတစ်စောင်မှဖြစ်ပါတယ်ကာမိုက်ကယ်ဟူသောအမိတစ်ခုမှတပါကျေးနှန်းမှာအကြောင်းအရာကိုရှင်းလင်းပြသခြင်းရေးသားထားခြင်းမရှိပေဒါပေမဲ့လည်းကျေးနှန်းအပေါ်အလေးနက်ထားတဲ့အနေနဲ့12နာရီ20ရထားဖြင့်ဘက်တီတန်ဘူဒါကနေဟေးဖို့ရှိုင်းရာကိုလိုက်သွားခဲ့ပါတယ်ယထာကဟေးဖူရှိုင်းရမှာရှိတဲ့ဝူဒင်ဘူဒါမှာရက်တဲ့အခါတော့လာကျူနေတဲ့ဆက်တဲကိုတွေ့ရပါတယ်လိုက်လာတာဝန်တာတယ်ဗျာသူကကျွန်တော်ကိုလက်စုပ်ကင်ပြီးတော့ပြောပါတယ်ကိစ္စကကျွန်တော်လိုင်းနေဆိုင်နေလို့လားစိတ်မူးမမှန်နဲ့ပြဿနာမှတ်တယ်ကျွန်တော်ကထင်ကြီးဖြင့်မေးမြန်းလိုက်ခြင်းဖြစ်ပါတယ်ထို့အချိန်မှာကျွန်တော်ရဲ့လက်ဆွဲတစ်တာကိုမြင်းရထားပေါ်တင်ပြီးဘူဒါယုံမှသုံးမိုင်ခန့်ဝေးတဲ့ဝူဒင်ရွာစီကိုထွက်လာခဲ့ကြပါတယ်လမ်းမှာဆက်တဲကရုတ်တရက်ပြောပါတယ်ကိစ္စတစ်ခုလုံးကနားလေမှုခက်နေတယ်အသက်23နှစ်ပဲရှိသေးတဲ့လူငယ်တယောက်ဗျာဘလို့ကြည့်ကြည့်လုံးဝပုံမှန်ပဲဖော်ဖော်ရွရွနေတတ်တယ်ဗျာပညာရက်တယောက်လို့မဆိုနိုင်ပေမဲ့အထက်တန်းလွှာကအင်္ဂလိပ်လူငယ်လူကောင်းတယောက်လို့တော့အသေးချာပြောနိုင်ပါတယ်တညမှာခါတိုင်းလိုပဲအိပ်ရာဝင်သွားပြီးနောက်တနည်းမနဲ့တော့ဘာမှမသိတဲ့လူတယောက်လို့ရွာထဲလျှောက်သွားနေတယ်သူနဲ့အနီးဆက်ဆုံးဆွေမျိုးတွေအခင်ဆုံးမိတ်ဆွေတွေဦးတော်မမှတ်မိတော့ဘူးလေဗျာဒီအဖြစ်ပြက်ကစိတ်ဝင်စားစရာကောင်းမှန်ပါတယ်ဒါနဲ့ပဲကျွန်တော်ကမှတ်ညံလုံးဝပျောက်ဆုံးသွားတဲ့သဘောလားအဲ့ဒီကိစ္စဖြစ်တဲ့နေရာလीဘယ်နေလဲဗျာဩမနေ့ကမနေ့ပဲဩဂုတ်လ9ရက်ပေါ့ဒါဖြင့်လည်းဖြစ်ရတဲ့အကြောင်းရင်းတစ်ခုခုရောသိရတာဘာမှမရှိဘူးလားဆက်တဲဘာမှမသိရပါဘူးဗျာကျွန်တော်ကလည်းဆက်တဲကိုမတင်ငါဖြစ်လာပြီးတော့ခင်ဗျားမပြောဘဲခြံထားတာများရှိနေလားမရှိပါဘူးသူ့ရဲ့အဖြေကနှေးကွေးနေပါတယ်ဒါကြောင့်လည်းကျွန်တော်ကတန်တရာပူကြီးလာရပါတယ်ကျွန်တော်အားလုံးသိရမှဖြစ်မယ်နော်ဒီလိုပြောတော့ဆက်တဲကအဲ့ဒါကအာသာနဲ့မပတ်သက်ဘူးဟိုလေအဲ့ဒါကအိမ်နဲ့ပဲဆိုင်တာပါအိမ်နဲ့ပဲဆိုင်တာဟုတ်လားကျွန်တော်ကအံ့အားသင့်စွာပြန်မေးလိုက်ပါတယ်ဒီလိုလေကာစတဲရရဲ့ခမရကဒီလိုကိစ္စမျိုးတွေအများကြီးကင်တွယ်ဖြေရှင်းခဲ့ပြီးသားပါတစီ6တယ်လို့ဆိုကြတဲ့အိမ်မျိုးတွေခင်ဗျားစမ်းသပ်စစ်ဆေးခဲ့ပြီ။အဲ့ဒါမျိုးတွေအပေါ်ခင်ဗျားဘယ်လိုမြင်လဲ။ဆယ်ခုမှ9ခုကအလိညာတွေပဲဗျ။ဒါပေမဲ့တစ်ခုကတော့တာမန်ရုပ်ဝါဒအမြင်မျိုးနဲ့ဘလို့မှဖြေရှင်းမရတဲ့စမ်းကြဲတဲ့ကိစ္စမျိုးဖြစ်နေတတ်တယ်။ကန္နာကြီးပညာဆိုတာကိုလည်းကျွန်တော်တို့ယုံကြည်တယ်ဆက်တဲ။ကျွန်တော်ပြောစကားကိုဆက်တဲကကောင်းညှိပါတယ်။လမ်းကွေးတစ်ခုသို့ရောက်တဲ့အခါတော့တောင်ဆောင်တနေရာရှိအိမ်ဖြူဖြူတစ်လုံးကိုညွှန်ပြပြီးအဲ့ဒီအိမ်ပဲဗျ။သူကဲ့သို့ဆက်တဲကပြောပါတယ်အဲ့ဒီအိမ်မှာတခုခုဖြစ်နေတာတော့အမှန်ပဲထူးဆန်းတာကြောက်စရာအဲ့လိုမျိုးတခုခုဖြစ်နေတယ်လို့အကုန်လုံးကသိနေကြတယ်ကျွန်တော်လည်းအယူမသိတတ်ပါဘူးဘလို့ပုံဖြစ်တာမျိုးလဲဗျကျွန်တော်မေးတဲ့အခါတော့ဆက်တဲကရှေ့ကိုသာကြည့်နေပြီခင်ဗျားအနေနဲ့ဘာမှသိမထားတာပိုကောင်းမယ်ထင်တယ်သိမထားမှပဲကြိုးစင်းစားစရာမလိုတော့တွေ့တာကိုတွေ့တဲ့အတိုင်းပဲအဖြေရှာတယ်အဲ့ဒီခါပိုမကောင်းဘူးလားမှန်ပါတယ်အဲ့ဒါပိုကောင်းပါတယ်ဒါပေမဲ့အဲ့ဒီမိသားစုအကြောင်းတော့သိထားကျင်နေပြဒီတော့ဆက်တဲကပြောပြပါတယ်ဆာဝီလျံကအိမ်တော်20ရှိခဲ့တယ်အာသာကပထမဇနီးနဲ့မွေးတာလွန်ခဲ့တဲ့9နှစ်ကသူဒုတိယအိမ်တော်ထူခဲ့တယ်လေလက်ရှိဇနီးလေဒီကာမိုက်ကယ်ကနည်းနည်းနားလည်ရခက်တယ်ဗျသူကအင်္ဂလိပ်သွေးတဝက်ပဲပါတယ်အာရှသွေးပဲများတယ်လို့ကျွန်တော်ထင်တယ်ပြီးတော့သူ့စကားပြတ်သွားပါတယ်ကျွန်တော်ကဆက်တဲခင်ဗျားကြည့်ရတာလေဒီကာမိုက်ကယ်ကိုတိတ်သဘောမတွေ့ဘူးထင်တယ်သူကလည်းခက်ရှင်းရှင်းပဲဝန်ခံပါတယ်ဟုတ်တယ်ဗျကျွန်တော်သူ့ကိုမကြိုက်ဘူးသူနဲ့တွေ့တိုင်းနမိတ်မကောင်းဘူးလို့စိတ်ထဲကထင်နေတယ်သူနဲ့ဆာဝီလျံက
တားလီတယောက်ရတယ်ဗျခုဆိုရင်ရှင်းနှစ်သားရှိပြီပေါ့လွန်ခဲ့တဲ့3နှစ်ကဆာဝီလျံဆုံးသွားလေတော့အာသာကသူ့အဖေရဲ့မူးမက်ဘွယ်ရောနေအိမ်ကိုရောဆက်ခံရခဲ့တယ်သူ့မိတွေနဲ့ဝန်ကန်းကြီးကိုလည်းဟူတင်မှာပဲသူနဲ့အတူနေကြတယ်လေအိမ်နဲ့ဝိုင်းကပြောရရင်တိတ်စရိတ်ကြီးတာကိုဗျဆာအာသာရဲ့ဝင်ငွေအားလုံးလိုလိုကအိမ်နဲ့ဝိုင်းထိမ့်သိမ့်စရိတ်နဲ့ကုန်တလောက်ဖြစ်နေတယ်ဆာဝီလျံကလည်းသူ့မိမအတွက်ထားခဲ့တဲ့ငွေကအားလုံးပေါင်းမှပေါင်300လောက်ပဲရှိတာတဲ့ဒါပေမဲ့ကံအားလျော့စွာပဲအာသာကသူ့မိတွေနဲ့အဆင်ပြေပြေနေနိုင်တယ်ဒီတော့လေအဆအဆအရာရာအေးအေးချမ်းချမ်းရှိခဲ့ကြတာပေါ့အခုတော့ဗျာလွန်ခဲ့တဲ့နှစ်လကအာသာကမစ်ပန်တာဆန်ဆိုတဲ့ကလေးမလေးတယောက်နဲ့ဆီဆက်လိုက်တယ်ဆက်တဲကစိတ်မကောင်းစွာအတန်နှိမ့်လျက်ဆက်ပြောပါတယ်နောက်လာဆိုရင်သူတို့လက်ထက်ကြဖို့ပဲကလေးမလေးကအခုဒီအိမ်မှာရောက်နေတယ်သူဘယ်လောက်စိတ်ညစ်လိုက်မလဲစဉ်းစားတာကြည့်ပါတော့ဗျာကျွန်တော်တိတ်ဆိတ်စွာပဲခေါင်းညှိလိုက်ပါတယ်ကျွန်တော်တို့ဒီအိမ်သားကိုရောက်တဲ့အခါတော့လက်ရဘက်ကိုပြေးပြေးနေစင်းသွားတဲ့မျက်ခင်းစင်းစင်းကိုတွေ့ရပါတယ်ဒီနောက်တော့ရုတ်တရက်ပဲအလွန်ဆွဲဆောင်မှုရှိတဲ့ပကြီကားတစ်ချက်တစ်ပွဲမိန်းကလေးတူမျက်ခင်းကိုဖြတ်လျက်အိမ်စီသို့လာနေတာကိုမြင်ရပါတယ်သူမဟာအုတ်တုတ်ဆောင်လာခြင်းမရှိတာမို့နေရောင်ကြီးအောက်မှာသူမရဲ့ရွှေရောင်စပင်တို့ဟာပုံမူဝင်းပနေပါတယ်သူမရဲ့လက်မှာနှင်းစီပန်းချင်းတစ်ခုပါလာပြီးတော့မိကိုရောင်လှပတဲ့ပါရှန်ကြောင်တစ်ကောင်ကသူမရဲ့ခြေထောက်များကိုပုတ်တက်ရင်ပူးကပ်လိုက်ပါလာပါတယ်ကျွန်တော်ကမေးခွန်းထုတ်ဟန်နဲ့ဆက်တဲကိုကြည့်လိုက်ပါတယ်ဒီတော့ဆက်တဲကအဲ့ဒါမစ်ပက်တာဆန်ပဲလို့ပြန်ပြောပါတယ်တနာစရာကောင်းတဲ့မိန်းကလေးပဲကျွန်တော်မိန်းကလေးကိုကြည့်လျက်ပြောလိုက်ပါတယ်နှင်းစီပန်းနေနဲ့မိကိုရောင်ကြောင်ကြီးနဲ့ကြည့်ရတာပကြီးဆန်ပါပြီတယ်အိမ်ထဲကိုရောက်ပြီးတော့ခဏအကြာမှာတဖက်ရည်တောက်ရင်အတွက်နားနေကန်ကိုဝင်ခဲ့ကြပါတယ်အရွယ်လက်ပိုင်းရှိပြီးတော့ချောမောဆဲဖြစ်တဲ့အမျိုးသမီးတူကထလာပြီးကျွန်တော်တို့ကိုခရီးဥချုပ်ပြပါတယ်။ဒါကကျွန်တော်မိတ်ဆွေဒေါက်တာကတ်စတေးယားပါ။ဒါကလီဒီကာမိုက်ကယ်တဲ့။ခန်းညာတီရှိဟန်ရှိတဲ့အမျိုးသမီးနဲ့လက်ဆွဲနှုတ်ဆက်ရတဲ့အခါဘာအကြောင်းကြောင့်တော့မသိဘဲဆက်ဆုပ်ယွန်ရှာတဲ့ခံစားချက်ဟာအလိုလိုပေါ်လာပါတယ်။ကျမတို့အကြီးအကျယ်ဒုက္ခကြုံနေတာကိုကူညီဖို့လာတဲ့အတွက်အများကြီးဝမ်းသာပါတယ်ဒေါက်တာ။သူမကခက်အေးအေးအတန်ကြီးကြီးနဲ့ပြောပါတယ်။ကျွန်တော်ကလည်းခပ်ပေါ်ပေါ်တုံ့ပြန်ပြောလိုက်ပြီးတဖက်ရည်တောက်ကြပါတယ်။မနေ့အနေငယ်ကြတဲ့အခါမျက်ခင်းမြင်ပေါ်မှာတွေ့ခဲ့ရတဲ့မိန်းကလေးကအခန်းထဲကိုဝင်လာပါတယ်။ကြောင်ကတော့သူနဲ့အတူမပါလာတော့နှင်းစီပန်းချင်းကိုတော့ယူလာပါတယ်။ဆက်တဲကမိတ်ဆက်ပေးတဲ့အခါမိန်းကလေးကစေရောကိုပါအာကိုတကြီးနဲ့"အိုးဒေါက်တာကတ်စတေးယားဒေါက်တာဆက်တဲကဆရာအကြောင်းကိုအများကြီးပြောပြထားတယ်။အာသာရဲ့ဒုက္ခကိုဆရာဖြေရှင်းပေးနိုင်လိမ့်မယ်"လို့သမီးစိတ်ထဲကယုံကြည်ပြီးသိနေပါတယ်ဆရာ။မစ်ပက်တာဆန်ဟာအလွန်ချစ်စရာကောင်းတဲ့မိန်းကလေးတစ်ယောက်ဖြစ်ပါတယ်။ပါပြင်မှာဖြူရော်လျက်ပွင့်လင်းရိုးသားတဲ့မျက်လုံးများနဲ့အနှဲငယ်မျက်တွင်းကျနေတဲ့တိုင်အောင်သူမရဲ့အလှဟာပေါ်လွင်စေဖြစ်ပါတယ်။တိတ်လည်းစိတ်မပြတ်ပါနဲ့သမီးရဲ့ကျွန်တော်ကသူ့ကိုအားပေးလိုက်ပါတယ်။မှန့်ညံချိုယွင်းတာတို့အမူအကျင့်ပြောင်းသွားတာတို့ဆိုတာယာယီအခိုက်အတန့်ဖြစ်တတ်တာမျိုးပါ။အချိန်မရွေးပြန်ကောင်းနိုင်ပါတယ်။သူမကခေါင်းခါပြီးတော့အခုကိစ္စအမူအကျင့်ပြောင်းတာမျိုးလို့တော့သမီးမယုံနိုင်ဘူး။သူကအာသာကိုမဟုတ်တော့တာပါသူ့ကိုယ်ပိုင်ဟန်ကိုလုံးဝမရှိတော့ဘူးပြောရင်လည်းမစ်ပက်တာဆန်ဟာငုံနေတဲ့အတွက်လေဒီကာမိုက်ကယ်ကလေတံပြော့ပြော့နဲ့"သမီးလက်ဖက်ရည်တောက်လိုက်လေ"ထို့သူပြောပါတယ်မိန်းကလေးကိုကြည့်နေတယ်သူမရဲ့မျက်လုံးဟာချွေးမလောင်းကိုမြစ်တာမရှိလှကြောင်တွေ့ရပါတယ်မစ်ပက်တာဆန်ကလက်ဖက်ရည်တောက်ရန်ညှင်းဆန်ပါတယ်ဒါကြောင့်ကျွန်တော်ကလည်းစကားလမ်းကြောင်းပြောင်းတဲ့အနေနဲ့သမီးရဲ့ကြောင်လေးကိုနွားနို့တိုက်လိုက်ပါလားကွထို့သူပြောလိုက်ပါတယ်ဒါနဲ့ပဲသူမကကျွန်တော်ကိုထူးဆန်းတဲ့အကြည့်နဲ့ကြည့်ပြီးကြောင်ကိုဟုတ်လားဟုတ်တယ်လေစောစောကမျက်ခင်းပေါ်မှာသမီးနဲ့အတူတူရှိနေတယ်ထိုအခိုက်မှာတခုခုကြာခွဲတန်ကြောင့်ကျွန်တော်ရဲ့စကားပြတ်သွားပါတယ်လေဒီကာမိုက်ကယ်ဟာလက်ဖက်ရည်ခရားကိုတိုက်ချမိပြီးလက်ဖက်ရည်များကျန်းကင်းပေါ်စီးကျကုန်ပါတယ်အကွဲအစများကိုကျွန်တော်ကကူ၍ကောက်ပေးပါတယ်မစ်ပက်တာဆန်ကဆက်တဲကိုမိကွန်းထုတ်ဟန်ပြင်ကြည့်နေတော့ဆက်တဲကထရပ်ပြီးလူနာကိုကြည့်တော့မလားကျွန်တော်တို့ထိုးသူမေးပါတယ်ကျွန်တော်လဲချက်ချင်းပဲသူ့အနောက်ကိုလိုက်သွားပါတယ်မစ်ပက်တာဆန်လည်းလိုက်လာပါတယ်ကျွန်တော်တို့အပေါ်ဘက်ကိုတက်သွားကြပြီးဆက်တယ်ကသူ့အိတ်ထဲကတော့ကိုထုတ်ယူပါတယ်တခါတည်းရန်အပြင်ထွက်ထွက်သွားတတ်လို့ဗျာထိုးခဲ့သူသူကရှင်းပြပါတယ်ဒါကြောင့်ကျွန်တော်အိမ်ကနေထွက်တိုင်းတော့ခတ်ထားခဲ့ရတယ်သူ့တော့နဲ့တကားဖွင့်ပြီးတဲ့နောက်ကျွန်တော်တို့ဟာအခန်းထဲကိုဝင်လာကြပါတယ်အနောက်ဘက်ကနေရောင်ကြီးများကြာရောက်နေတဲ့ပတင်းပေါက်ရဲ့ပေါင်ပေါ်မှာလူငယ်တယောက်ထိုင်နေပါတယ်။အလွန်ငြိမ်သက်စွာထိုင်နေခြင်းဖြစ်ပါတယ်။ရှေ့ကိုကုန်းပြီးတော့ကြွက်သားအားလုံးကိုရှော့ချထားပုံပေါ်ပါတယ်။
ပထမတော့ကျွန်တော်ထင်လိုက်တာဟာကျွန်တော်တို့ဝင်လာတာကို तू မသိသေးလို့ဖြစ်ပါတယ်။ဒါပေမဲ့ရုတ်တရက်မြင်ရတာကမျက်နှာမှမခတ်ပေနဲ့ तू ကျွန်တော်တို့ကိုစိုက်ကြည့်နေကြောင်းပဲဖြစ်ပါတယ်။ကျွန်တော်နဲ့မျက်လုံးချင်းစုံတဲ့အခါတော့ तू ကမျက်လှော်ချလိုက်ပြီးမျက်နှာကိုပုတ်ခတ်ပုတ်ခတ်လှုပ်ပါတယ်။ဒါပေမဲ့လှုပ်ရှားခြင်းတော့မပြု။အာသာရီစက်တဲကရင်းနှီးစွာခေါ်လိုက်ပါတယ်။မစ်ပက်တာဆန်နဲ့ဦးရဲ့မိတ်ဆွေတယောက်မင်းကိုလာကြည့်ကြတာကွယ်။လူငယ်ကပရင်းပေါက်ပေါင်ပေါ်မှာမျက်တောင်ပုတ်ခတ်ပုတ်ခတ်လုံနေတာကလွဲလို့ဘာတခုမှမလှုပ်ရှားမီခဏကြာတော့ကျွန်တော်တို့ကိုတိတ်တခိုးကြည့်ပါတယ်နိုးတော့တော့မလားဆက်တဲကခလေးလေးတယောက်ကိုပြောတဲ့အတန်နဲ့မေးလိုက်ပါတယ်ဇပွဲပေါ်မှာနိုးတစ်ခွက်ကိုသူကချထားပါတယ်ကျွန်တော်ကအံ့ဩစွာနဲ့မျက်ခုံးပြင်လိုက်ပြီးဆက်တဲကလည်းကျွန်တော်ကိုပြုံးမိကြည့်ပါတယ်ရေစရာတော့ကောင်းနေပြသူကနိုးကလွဲလို့ဘာမှမတော့ဘူးစက္ကန့်အနည်းငယ်ကြာတော့စာအာသာဟာကုန်းနေရာကနေဖြည်းဖြည်းချင်းထပါတယ်ဒီနောက်တော့ဇပွဲရှိရာကိုညင်းသားစွာရှောက်သွားပါတယ်ခြေတံမျှမကြရအောင်အလွန်တိတ်ဆိတ်စွာလှုပ်ရှားတာကိုကျွန်တော်သတိပြုမိပါတယ်သူ့ဇပွဲကိုရောက်တဲ့အခါတော့ရှေ့ဘက်ကိုခြေတစ်ချောင်းဆန့်ထုတ်ပြီးနောက်ဘက်မှာခြေတစ်ချောင်းထားလို့အစွမ်းကုန်ဆန့်လိုက်ပါတယ်ဒီလေးကျင်ကန်းကိုထက်ခါထက်ခါလှုပ်ပြီးတဲ့နောက်သူကတန်းဝေပါတယ်ဒီလိုတန်းဝေပုံမျိုးကိုကျွန်တော်တစ်ခါမှမတွေ့ဘူးပေမျက်နှာတစ်ခုလုံးပျောက်သွားသလားလို့ထင်ရပါတယ်ယခုသူကနိုးခွက်ရှိရာကိုလှည့်လိုက်ပါတယ်ခွက်ပေါ်ကိုနှခမ်းများထိသည့်တိုင်ငုံပြီးနိုးကိုတောက်ပါတယ်ကျွန်တော်လည်းနားမလည်နိုင်ဖြစ်နေတာကိုဆက်တဲကမြင်တော့ရှင်းပြပါတယ်လက်တွေကိုလုံးဝမသုံးတော့ဘူးဗျကဘာဦးခစ်ကလိုဖြစ်နေပြီမဆမ်းဘူးလားဗျာမစ်ပက်တာဆန်ကလည်းနောက်ကိုအနှဲငယ်တွန်းဆုပ်သွားပြီးကျွန်တော်ကသူမလက်မောင်းကိုကန်ရက်အားပေးနှစ်သိမ့်ရပါတယ်နိုးတောက်ပြီးတဲ့အခါအာသာလည်းရခင်အတိုင်းအညောင်းဆန့်လိုက်ပြီးပဒင်းပေါက်ရှိရာကိုတိတ်ဆိတ်စွာရှောက်သွားပြီးတဲ့နောက်မှာပေါင်းပေါ်မှာရခင်အတိုင်းပြန်လည်နေရာယူပြီးကျွန်တော်တို့ကိုမျက်တောင်ပုတ်ခတ်ပုတ်ခတ်ပြူလျက်ကြည့်နေပါတော့တယ်။မစ်ပက်တာဆန်ကကျွန်တော်တို့ကိုကော်ရီဒါရှိရာကိုဆွဲခေါ်သွားပြီးသူမရဲ့တကူလုံးလည်းတုံ့လှုပ်ရက်ရှိပါတယ်။သူမကငိုယူလျက်နေပဲဒေါက်တာကက်စတေးယာကြီးအဲ့ဒါ तू မဟုတ်ဘူးအခန်းထဲမှာရှိနေတဲ့ဥစ္စာဟာအာသာမဟုတ်ဘူးသမီးတည်တယ်ကျွန်တော်လည်းစိတ်မကောင်းစွာနဲ့ခေါင်းခါပြီးအုံနောက်ဆိုတာထူးထူးဆန်းဆန်းဖြစ်အောင်လှည့်စားတတ်ပါတယ်ကွယ်ထို့သူပြန်ပြောလိုက်ပါတယ်ယခုပြဿနာနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းစိတ်ရှုပ်ထွေးနေကြအောင်ဝန်ခံရမှာပါဖြစ်ရဖြစ်စေမဟုတ်တဲ့ထူးခြားချက်များဖြစ်ပေါ်နေတဲ့အတွက်နားမလည်နိုင်ခြင်းဖြစ်ရပါတယ်လူငယ်လေးအာသာကိုယခင်တစ်ကြိမ်မှမတွေ့ခဲ့ဘူးပေမဲ့သူ့လမ်းလျှောက်ပုံကြည့်ပုံတို့ဟာကျွန်တော်သိခဲ့ပုံပြီးပြန်ဆင်းမရတဲ့တစုံတရာကိုသတိပေးသလိုဖြစ်နေပါတယ်ထိုနေ့ညစာထမင်းဝိုင်းကတော့တိတ်ဆိတ်စွာနဲ့ပဲပြီးဆုံးခဲ့ပါတယ်အမျိုးသမီးများထွက်သွားတဲ့အခါဆက်တဲကကျွန်တော်ကိုအင်းရှင်အမျိုးသမီးကိုဘယ်လိုမြင်သလဲလို့မေးပါတယ်။ဘာအကြောင်းမှမရှိပဲကျွန်တော်နည်းနည်းသဘောမကျတာတော့အမှန်ပဲဗျ။ तू ကအရှိတိုင်ခန္ဓာကြီးပညာတွေပါတက်မဲ့ပုံစံမျိုးပဲ။ထူးထူးခြားခြားဆွဲငင်အားကောင်းတဲ့အမျိုးသမီးပဲဗျ။ဒီအခါမှာဆက်တဲကတစုံတစ်ခုပြောမယ်ပြူပြီးတုံဆိုင်လိုက်ပြီးမှ तू ကသူ့သားလေးတော့အတော်ချစ်တာဗျ။ဒီလိုပြောပါတယ်။ညစာစားပြီးတဲ့အခါတော့ကျွန်တော်တို့နားနေခန်းထဲမှာပြန်ထိုင်ကြပါတယ်။ကော်ဖီတောက်ပြီးကစားဖြစ်လို့စကားရှာချံပြောနေစဉ်မှာပိတ်ထားတဲ့တကားအပြင်ဘက်ကနေအထဲဝင်လို့တဲ့အတွက်အော်မြင်နေသောကြောင်အော်တန်ကိုကြားရပါတယ်။ထိုအတန်ကိုကျွန်တော်မှတပါအခြားဘသူမှသတိပြုမိပုံတော့မပေါ်ပေ။ကျွန်တော်ကတော့တရိษံချစ်တတ်သူဖြစ်တာမို့ခဏအကြာမှထရက်ပြီးတကားဖွင့်ပေးလိုက်ရမလားလို့လေဒီကာမိုင်ကယ်ကိုမေးလိုက်ပါတယ်။သူမရဲ့မျက်နှာဖြူဖွေးနေတယ်လို့ကျွန်တော်ထင်မိပါတယ်။ကောင်းနှိမ့်လိုက်တယ်လို့မြင်လိုက်ပြီးကျွန်တော်တကားကိုသွားဖွင့်လိုက်တော့အပြင်ဘက်ကော်ရီဒါမှာဘာကိုမှမတွေ့ရပေကျွန်တော်ရဲ့စိတ်ထဲကနေထူးဆန်းလိုက်တာလို့ရေရွတ်မိပါတယ်ကြောင်အော်တန်ကိုလည်းတည်တည်ချာချာကြားလိုက်တာပဲဒီနောက်ကျွန်တော်လည်းထိုင်ကုန်းစီကိုပြန်လာတဲ့အခါသူတို့အားလုံးကကျွန်တော်ကိုစိတ်ထက်သန်တဲ့အကြည့်တို့နဲ့စိုက်ကြည့်နေတာကိုသတိထားမိပါတယ်အဲ့ဒီအတွက်ကျွန်တော်လည်းအနှဲငယ်စိတ်မသက်မသာဖြစ်ရပါတယ်ကျွန်တော်တို့ခက်ဆော့ဆော့ကပင်အိယာဝင်ကြပြီးဆက်တဲကကျွန်တော်အခန်းကိုအဖော်လိုက်လာပါတယ်သူကအိတ်ခမ်းတွင်းကိုလှည့်ပတ်ကြည့်ပြီးတော့ခင်ဗျားလိုအပ်တာတွေပြည့်စုံရဲ့လားလို့မေးပါတယ်။ကျွန်တော်ကလည်းပြည့်စုံပါကြောင်းနဲ့ကျေးဇူးတင်ကြောင်းပြန်ဖြေလိုက်ပါတယ်။ဆက်တဲကမသွားသေးပဲတခခုပြောချင်ပေမဲ့ပြောမထွက်တဲ့ကဲ့သို့ငြိမ်နေပါတယ်။ဒါကြောင့်ကျွန်တော်ကသူ့ကိုဒါနဲ့ဗျာဒီအိမ်နဲ့ပတ်သက်ပြီးထူးဆန်းတာရှိနေတယ်လို့ခင်ဗျားပြောခဲ့တယ်မဟုတ်လား။ခုထီတွေ့ရတဲ့လောက်တော့ပုံမှန်ပဲဗျာ။ဒီအိမ်ကိုပျော်ရွှင်ကြည့်နူးစရာကောင်းတယ်လို့ခင်ဗျားဆိုနိုင်မလား။လက်ရှိအနေထားရတော့ဒီလိုပြောဖို့ခက်တာပေါ့ဝမ်းနဲ့ကြည်ကွဲစရာကောင်းတဲ့အရင်မဲကြီးထိုးနေတဲ့အချိန်ကိုဗျဒါပေမဲ့ပုံမှန်မဟုတ်တဲ့ကိစ္စတွေလွှမ်းမိုးမှုကလွင်ရင်ကျမ်းမာရဲ့အမြင်မှာတော့အိမ်ကောင်းတစ်ခုပါပဲဟုတ်ပါပြီလေခွန်လိုက်ပါဗျာဆက်တဲကရုတ်တရက်စကားဖြတ်လိုက်ပြီးကျွန်တော်ကိုနှုတ်ဆက်ပြီးထွက်သွားပါတယ်
ကျွန်တော်ကအိမ်မက်မက်ပါတယ်မစ်ပက်တာဆန်ရဲ့မိကိုရောင်ကြောင်ဟာကျွန်တော်အုံနောက်မှာနေရာယူထားနေတော့တညာလုံးလိုလိုထိုးကြောင်ကိုပဲအိမ်မက်မက်နေပါတယ်ကျွန်တော်လန်လို့လာတဲ့အခါတော့အိမ်မက်ထဲမှာကြောင်ကိုမြင်မက်နေရခြင်းအကြောင်းကိုရုတ်တရက်နားလည်လိုက်ပါတယ်ကျွန်တော်အိမ်ခန်းတကအပြင်ဘက်ကကြောင်တကောင်အဆက်မပြတ်អော်နေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်နားကြီးလှတဲ့အတွက်ဆက်အိမ်ရန်မဖြစ်နိုင်တော့တာမို့ကျွန်တော်လည်းမိထုံးမိတကားစီကိုသွားပါတယ်အခန်းအပြင်ဘက်ရှိရှောက်လမ်းမှာဘာမှမရှိကြောင်អော်တန်ကိုတော့ကြားနေရပါတယ်ကျွန်တော်တွေးလိုက်မိတာကကံမကောင်းတဲ့ထိုးကြောင်ဟာတနည်းအားဖြင့်ပိတ်မိနေပြီးပြန်မထွက်နိုင်တဲ့အတွက်អော်နေခြင်းဖြစ်ပါလိမ့်မယ်လက်ဝဲဘက်မှာလေဒီကာမိုက်ကယ်ရဲ့အခန်းရှိပြီးရှောက်လမ်းရဲ့အဆုံးလည်းဖြစ်ပါတယ်ဒါကြောင့်မို့လက်ရဘက်ကိုသွားလိုက်တော့ခြေလှမ်းအနေငယ်လှမ်းပြီးနောက်ကျောဘက်မှာကြောင်အော်တန်ထွက်လာတာမို့ရုတ်တရက်နောက်ပြန်လှည့်လိုက်ပါတယ်ဒီအခါမှာကြောင်အော်တန်ကလက်ရဘက်ကပေါ်လာပြန်ပါတယ်ရှောက်လန်းတနေရာမှာလေစင်းတစ်ချက်ဝှေ့လိုက်တော့ကျွန်တော်လည်းချက်သိမ်းထသွားပါတယ်ဒါကြောင့်ခုအခန်းမှာကိုပြန်ခဲ့ရပါတယ်ယခုအခါမှာအားလုံးတိတ်ဆိတ်သွားပြီးတော့ခဏအကြာကျွန်တော်လည်းတဖန်အိမ်မောကျသွားပြီးနောက်မနက်မှာတော့ကြီးကြီးလင်းလင်းနဲ့နိုးထနိုင်ခဲ့ပါတယ်ကျွန်တော်အိုလဲနေစဉ်မှာမင်းညကကျွန်တော်ကိုအိမ်မရအောင်အနှောက်ယှက်ပေးသွားတဲ့ကြောင်ကိုပရင်ပေါက်ကလှမ်းမြင်လိုက်ရပါတယ်မိကိုရောင်ကြောင်ဟာတိတ်တိတ်ကလေးဝုတ်လျက်မျက်ခင်းကိုဖြင်းညင်းစွာဖြတ်နေပါတယ်သူ့ရဲ့ဥတီချက်ဟာခလန်းလန်းမှာအမွေးအတောင်များတပြီးတော့တကြီးကြီးမိကစူးစီးနေတဲ့ငှက်ငယ်တအုပ်စီကိုဖြစ်ပါတယ်ဒီနောက်တော့အလွန်ထူးခြားတဲ့အဖြစ်ကိုတွေ့ရပါတော့တယ်ကြောင်ဟာသူ့သွားနေတဲ့အတိုင်းငှက်အုပ်ကိုဖြတ်ပြီးသွားလို့သူ့ရဲ့အမွေးတွေတောင်မှငှက်တို့ကိုပုတ်တိုက်သွားပုံရပါတယ်ဒါပေမဲ့ငှက်တွေဟာကြောက်လန့်ပြီးတော့ပြန်ထွက်သွားခြင်းမရှိဒါကြောင့်ကျွန်တော်လည်းနားမလည်နိုင်ဖြစ်ရပါတယ်တွေ့ပြနေရတဲ့မြင်ကွင်းဟာယုံနိုင်စရာမရှိအောင်အတိအခက်နေပါတော့တယ်ထိုကိစ္စမှာကျွန်တော်စိတ်တင်ထင်ရှားစွာနေရာယူလျက်ရှိတော့နနခင်းစာစားနေစဉ်ထိုအကြောင်းကိုကျွန်တော်မပြောဘဲမနေနိုင်ဖြစ်ခဲ့ပါတယ်ခင်ဗျားမှာအတော်ထူးခြားတဲ့ကြောင်းကောင်ရှိတာကိုလေဒီကာမိုက်ကယ်ကိုကျွန်တော်ပြောလိုက်ပါတယ်ဗကံများလှုပ်ခတ်တံကိုကြားရပြီးမစ်ပက်တာဆန်ကပါဇက်အဟောင်းသားနဲ့ကျွန်တော်ကိုငိမ့်ဆိုင်ကြည့်နေကြောင်းတွေ့ရပါတယ်ခိတ္တမြငိမ့်သက်နေပြီးလေဒီကာမိုက်ကယ်ကမနှစ်သက်သောအမှုရာကိုအထင်ရှားပြလျက်ဒီအိမ်မှာကြောင်မရှိပါဘူးရှင်ကျမဘယ်တော့မှကြောင်မွေးမထားဘူးဒေါက်တာတခုခုမှားနေတာဖြစ်ပါလိမ့်မယ်ထို့သူပြောပါတယ်အနေထားကတော့ကိုနဲ့မဆိုင်တဲ့အိမ်လွင်းကိစ္စမှာဝင်ပါမိတယ်လို့ဖြစ်နေတဲ့အတွက်ကျွန်တော်လည်းအခြားထွေရာလေးပါစကားလွှဲပြီးပြောလိုက်ရပါတယ်ဒါပေမဲ့လည်းထို့အကြောင်းအရာဟာကျွန်တော်အတွက်အဆိတ်ရှုပ်ထွေးစရာဖြစ်နေပါတယ်လေဒီကာမိုက်ကယ်ကအိမ်မှာကြောင်မရှိပါလို့အဘယ်အတွက်ကြောင့်အခိုင်အမာညင်းနေရပါသလဲထို့ကြောင့်ဟာမစ်ပက်တာဆန်ရဲ့အကြောင်းဖြစ်ပြီးအင်ရှင်မဖြစ်သူလေဒီကာမိုက်ကယ်မသိစေလိုတဲ့အတွက်ဟွက်ထားခြင်းများပြီလောလေဒီကာမိုက်ကယ်ကအချို့လူတို့ဖြစ်တတ်သလိုကြောင်နဲ့ဓာတ်မတည့်သူဖြစ်နေတဲ့အတွက်ကြောင့်ပြီလောထိုစဉ်းစားချက်တို့ဟာခြေနဲ့လောက်တော့ဖြေရှင်းချက်ဒီမဟုတ်ပေမဲ့လည်းလက်တလုံးမှာတော့ထိုအဖြေမှားကိုသာကျွန်တော်ကလက်ခံထားရမှာဖြစ်ပါတယ်ကျွန်တော်ရဲ့လူနာဟာရခင်အခြေအနေအတိုင်းတိုးတက်ခြင်းမရှိဘဲဖြစ်နေပါတယ်ယခုဒီချိန်မှာတော့မင်းညာကထပ်ပို့ပြီးစိတ်ဆက်စွာစစ်ဆေးလေ့လာရပါတယ်ကျွန်တော်ရဲ့အကြံပေးချက်အရသူ့ကိုမိသားစုနဲ့အချိန်များနိုင်သည်များအောင်အတူနေဖို့စီစဉ်ထားရပါတယ်ဒီအစီအစဉ်ဟာသူ့ကိုကြည်ရှုလေ့လာခွင့်ပုံမူရနိုင်ရန်နဲ့နေ့စဉ်ပုံမှန်တွေ့ကြုံနေကြကိစ္စများဖြင့်သူ့အသိဉာဏ်ကိုမူလအတိုင်းဖြစ်သွားစေရန်ရည်ရွယ်ပါတယ်ဒါပေမဲ့သူ့ဟန်ပန်အမူအရာတို့ဟာပြောင်းလဲလာခြင်းတော့မရှိပေသူကအေးဆေးငြိမ်သက်မှုရှိပါတယ်ငင်းငင်းငုံငုံနဲ့ဘာကိုမှလည်းအာရုံထားပုံတော့မပေါ်ပြီအဲဩစရာကောင်းတဲ့အချက်ကသူဟာမိတွေးဖြစ်သူကိုခင်တွယ်ဟန်ပြခြင်းပါပဲမစ်ပက်တာဆန်ကိုတော့လုံးဝကယူထားဟန်မပြလေဒီကာမိုက်ကယ်နဲ့နီးနိုင်သမျှနီးနီးမှထိုင်လေးရှိပြီးတစ်ချိန်မှာတော့သူ့မိတွေးရဲ့ပခုံးကိုသူ့ရဲ့ခေါင်းနဲ့ချစ်ခင်စွာပုတ်တိုက်နေတာတွေ့ရပါတယ်ဒီဖြစ်ရဲ့အတွက်ကျွန်တော်စိုးရင်ပူပန်ရပါတယ်ဖြစ်ရဲ့ကြီးတစ်ခုလုံးအတွက်တဲလွန်စားရှိနေပေမဲ့လည်းအဲ့ဒီတဲလွန်စားကိုဖမ်းမရနိုင်သလိုခံစားရပါတယ်တော်တော်ဆန်းကျင်တဲ့ကိစ္စပဲဗျာကျွန်တော်ကစက်တဲကိုပြောလိုက်ပါတယ်ဟုတ်ပါတယ်တိတ်ထူးဆန်းနေပြဆက်တဲကလည်းပြောရင်ကျွန်တော်ကိုတိတ်ခူးကြည့်ပါတယ်ပြီးတော့ဆက်တဲကပြောစမ်းမအောင်ဗျာသူဟာခင်ဗျားအတွက်တခုခုသတိရစရာများမဖြစ်ဘူးလားဆက်တဲရဲ့စကားကကျွန်တော်အရင်ရက်တည်းကတွေ့ကြုံရတာတွေကိုပြန်အစဖော်နေသလိုဖြစ်ပါတယ်ဘာကိုသတိရရမှာလဲဗျကျွန်တော်ကပြန်ပြီးတော့ဆက်တဲကခေါင်းခါပြီးကျွန်တော်စိတ်ထင်တာနေမှာပါဗျာဒီလိုပြောပြီးထိုကိစ္စကိုဆက်မပြောဖြစ်ပေဖြစ်ရတဲ့ခုလုံးကဗဟေလိဖြစ်နေပါတယ်ထိုဗဟေလိကိုရှင်းပေးမဲ့တဲလွန်စားကိုဖမ်းဆုပ်မရတဲ့အတွက်လှုပ်ခတ်နေတဲ့ခံစားမှုကိုလည်းဖျောက်မရနိုင်ဖြစ်နေပါတယ်ဒီဖြစ်ရလောက်အရေးမကြီးတဲ့ဗဟေလိတစ်ခုကလည်းထပ်ပြီးရှိပါသေးတယ်အဲ့ဒါကတော့မိကိုရောင်ကြောင်ရဲ့ကိစ္စပါပဲအကြောင်းကြောင့်လည်းထိုကိစ္စကလည်းကျွန်တော်အာယုံထဲမှာရှိနေပါတယ်ကျွန်တော်အိမ်မက်ထဲမှာကြောင်ကိုတွေ့ရပြီးတော့ကြောင်အော်တယ်လဲကြားရတယ်လို့ကျွန်တော်ထင်နေသေးပါပဲခက်လှန်းလန်းကနေကြောင်ကိုမြင်ခဲ့ရတာလည်းအမှန်ပါပဲ
ထိုကြောင့်လည်းပတ်သက်ပြီးတော့ပဟေလိဖြစ်နေခြင်းအတွက်လည်းကျွန်တော်ရဲ့စိတ်တွေတထင်ထင်ဖြစ်ရပြန်ပါတယ်။ရုတ်တရက်ပေါ်လာတဲ့စိတ်ကူနဲ့တညက်နေမှာအိမ်အမှုတန်တူကိုစုံစမ်းကြည့်ပါတယ်။ငါတွေ့ခဲ့တဲ့ကြောင်ကြောင်မင်းပြောနိုင်မလားကွယ်။သူ့ကိုကျွန်တော်ကမေးတော့ခမကြောင်ဟုတ်လားဆရာ။အေးဟုတ်တယ်ဒီအိမ်မှာကြောင်မရှိဘူးလား။တခင်မမှာကြောင်တစ်ကောင်ရှိဘူးပါတယ်ဗျ။တိတ်ချစ်ဖို့ကောင်းပါတယ်။ဒါပေမဲ့တတ်ပြစ်လိုက်ရပါတယ်။ကြောင်ကြီးကလှတာလှနဲ့တိတ်နှမျောဖို့ကောင်းပါလေ။မိကိုရောင်ကြောင်လား။ကျွန်တော်ကအမှတ်မထင်မေးလိုက်တော့သူကဟုတ်ပါတယ်ဆရာ။မိကိုရောင်ပါရှန်ကြောင်ပါ။မင်းပြောတာကတက်ပြစ်လိုက်ရတယ်ဟုတ်လား။မှန်ပါတယ်ဆရာ။ဒါဖြင့်ကြောင်ကတည်သွားတယ်ဆိုတာရောတည်ချာရဲ့လားကွ။တည်ကြပါတယ်ဆရာ။သခင်မကတရိတ်ဆန်ဆရာဝန်စီမပို့ချင်တော့သူ့ကိုယ်တိုင်တက်လိုက်တာပါ။လွန်ခဲ့တဲ့တစ်ပတ်လောက်ကပါပဲ။သူ့ကိုဟိုးကကျင်းနေအောင်အပြင်ကြီးအောက်မှာမြှုပ်ထားတာပါဆရာ။အတွေးလွန်နေတဲ့ကျွန်တော်ကိုထားခဲ့ပြီးတော့အစီကံကအပြင်းပြန်ထွက်သွားပါတယ်။လေဒီကာမိုက်ကယ်ကသူ့မှာကြောင်တကောင်ဘယ်တော့မှမရှိခဲ့လို့ဘာကြောင့်အပြီးပြတ်ပြောခဲ့တာလဲ။အသေးဖွဲကိစ္စလို့မှတ်ယူခဲ့တဲ့ကြောင်ကိစ္စဟာအရေးကြီးလာပြီလို့ကျွန်တော်စိတ်ထဲခံစားလာရပါတယ်။ကျွန်တော်စက်တဲကိုတွေ့တဲ့အခါတော့သူ့လက်မောင်းကိုဆွဲခေါ်လျက်ဒီမှာစက်တဲခင်ဗျားကိုမေးစရာရှိတယ်။ဒီအိမ်မှာကြောင်တကောင်ကိုခင်ဗျားမြင်ဘူးလား။ကြောင်အော်တန်ရောကြားဘူးလား။ကျွန်တော်ရဲ့မိကွန်းကိုစက်တဲကအံ့ဩပုံမပေါ်ဒီလိုမေးလိုက်မယ်လို့လေသူကမျှော်လင့်ထားပုံရပါတယ်အတန်ကိုကြားဘူးတယ်ဗျမြင်တာတော့မမြင်ဘူးဒါပေမဲ့ပထမဆုံးနေရာမစ်ပက်တာဆန်နဲ့အတူမြက်ခင်းပေါ်မှာတွေ့တာလေကျွန်တော်ကမိတော့စက်တဲကကျွန်တော်ကိုတီငိမ့်လေးနဲ့ဆိုကြည့်ပါတယ်မစ်ပက်တာဆန်မြက်ခင်းပေါ်ဖြစ်လျှောက်လာတာတွေ့တယ်တခြားတော့ဘာမှမတွေ့ဘူးလေဒါဖြစ်ရင်ကြောင်ကကျွန်တော်တို့လူပြောတာကိုစက်တဲကခေါင်းညှိပါတယ်ကျွန်တော်တို့ကြားနေတာကိုခင်ဗျားကြားသလားဆိုတာသိချင်လို့ဘာမှမပြောခဲ့တာပါ။အော်ဆက်တဲ့ရဲ့ဒါဆိုဒီကြောင်အော်တန်ကိုခင်ဗျားတို့အားလုံးလည်းကြားတာပေါ့။ဟုတ်ပါတယ်။သူစမ်းနေဗျာကြောင်တစီ၆တာမျိုးတခါမှမကြုံဘူးဘူး။အိမ်အမှုတန်းထံမှာတည်ရသမျှကိုပြောပြလိုက်တဲ့အခါသူအလွန်အံ့ဩသွားပါတယ်။အဲ့ဒါကိုကျွန်တော်မသိခဲ့ဘူးဗျာ။အခုမှသိရတာ။ဒါဆိုဘာအတိတ်ပဲလေဗျာ။ကောင်းကင်ဘုံကပဲတည်တော့မှာပေါ့ဗျဒါပေမဲ့ကတ်စတရရေကျွန်တော်တော့ကြောက်လာပြီဗျဒီအတန်က၆လှန့်နေတဲ့ပုံပဲဗျ၆လှန့်နေတယ်ဟုတ်လားဘသူကိုလဲဒီတော့စက်တဲကလက်များကိုဖျက်ပြပြီးကျွန်တော်တော့မပြောတတ်ဘူးသူ့စကားရဲ့အတိတ်ပဲကိုထိုးနှင်းညစာစားပြီးချိန်မတိုင်မီကသဘောမပေါက်ခဲကျွန်တော်တို့ရောက်စညကကဲ့သို့ပဲနားနေခန်းထဲမှာထိုင်နေကြစဉ်ကြောင်အော်တန်ကိုကြေလောင်စွာကြားရပါတယ်ယခုဒီချိန်မှာအော်တန်ကဒေါသတန်ပါပြီးကျန်းတန်းစွာနဲ့ကြောက်မက်ဖွယ်ရာ၆လှန့်နေတကယ်သူဖြစ်ပါတယ်ဒီနောက်တော့အော်တန်ရက်သွားပြီးတကားပြင်ပတ်ရှိကြေးလက်ကင်ခွင်ကိုကြောင်လက်ဖြင့်ပြင်းစွာရိုက်တန်ကြရပါတယ်ဆက်တဲကထိတ်လန့်ဟန်ဖြင့်အဲ့ဒါတကယ်အစင်းပြထို့သို့အော်ပြောပါတယ်ဒီနောက်သူကတကားစီပြေးသွားပြီးဆွဲဖွင့်လိုက်ပါတယ်အပြင်မှာဘာမှတော့မတွေ့ရသူ့နှစ်ဖူးကချွေးကိုတုတ်လျက်ပြန်လာပါတယ်မစ်ပက်တာဆန်ဟာသွေးပြန့်ပြီးထိတ်လန့်နေပါတယ်လေဒီကာမိုက်ကယ်ကသွေးမရှိသလိုဖြူဖွေးနေပါတယ်အာသာတယောက်သာလျှင်သူ့ဦးခေါင်းကိုမိတွေးရဲ့ဒူးမှမိလျက်ကလေးလေးတယောက်လိုအေးချမ်းငြိမ်သက်စွာထိုင်နေပါတယ်မစ်ပက်တာဆန်ကကျွန်တော်လက်မောင်းကိုဆွဲခေါ်ပြီးအပေါ်တက်ကိုတက်ခဲ့ကြပါတယ်ဒေါက်တာကတ်စတေးယာအဲ့ဒါဘာအထိပ်ပဲလဲသူမကငိုယိုပြီးမေးနေပါတယ်အခုထိတော့ဘာမှမသိရသေးဘူးသမီးလေးရဲ့ကျွန်တော်သူ့ကိုအားပေးလျက်ဒါပေမဲ့ဒီကိစ္စအောင်မဖြစ်မနေအပြေရှာမှာပါသမီးကြောက်စရာမလိုပါဘူးသမီးအတွက်အန္တရာယ်မရှိဘူးဆိုတာဦးတည်တည်ချာချာသိပါတယ်။ तू ကကျွန်တော်ကိုတန်လျာဖြင့်ကြည့်ပြီးဦးအဲ့ဒီလိုထင်တာလား။ထို့သို့မေးပါတယ်။ထင်တာမဟုတ်ဘူးတည်တည်ချာချာသိတာပါကွ။ကျွန်တော်ကအခိုင်အမာပြောလိုက်ပါတယ်။မိကိုရောင်ကြောင်ဟာ तू မရဲ့ခြေထောက်များကိုချစ်ခင်စွာပူးကတ်တိုးဝင်နေခဲ့တာကိုကျွန်တော်မှတ်မိပါတယ်။ဒါကြောင့်တန်လျာဖြစ်ရမလို့ပါ။ခြောက်လှမ်းမှုတွေဟာ तू မကိုရည်ရွယ်ခြင်းမဖြစ်နိုင်ပေ။ထို့ညမှာကျွန်တော်အိပ်ပျော်ရန်အတော်ကြာကြာကြိုးစားရပါတယ်။နေနေချာချာအိပ်ပျော်ပြီးမကြမီမှာလန်နိုးလာရပါတယ်။တစုံတစ်ခုကိုပြင်းပြင်းထန်ထန်ကုတ်ချစ်ဆုပ်ဖြဲနေတဲ့အတန်ကိုကြားရတဲ့အတွက်ကျွန်တော်အိပ်ရာကခုန်ထပြီးတကားကိုပြေးဖွင့်လိုက်ပါတယ်။တစ်ချိန်တည်းမှာပဲမျက်နှာချင်းဆိုင်အခန်းဘက်ကဆက်တဲလေးပြေးထွက်လာပါတယ်။အတန်ဟာကျွန်တော်တို့ရဲ့လက်ဝဲဘက်မှလာခြင်းဖြစ်ပါတယ်။ကတ်စတဲယာခင်ဗျားကြားတယ်မဟုတ်လား။ကျွန်တော်တို့လေဒီကာမိုက်ကယ်ရဲ့အခန်းဘက်ကိုခက်မြမြန်သွားကြပါတယ်။ရှောက်လန်းတစ်လျှောက်ဘာကိုမှမတွေ့ရအတန်လေးရက်သွားပါတယ်။ကျွန်တော်တို့ဖျောင်းနိုင်များရဲ့အလင်းရောင်ဟာလေဒီကာမိုက်ကယ်ရဲ့အခန်းတကားပေါ်မှာထွန်းလင်းလျက်ရှိပါတယ်။ကျွန်တော်တို့တယောက်ကိုတယောက်ကြည့်မိပါတယ်။ဘာဆိုတာခင်ဗျားသိတယ်မဟုတ်လား။ဆက်တဲကလေးတန်ကလေးနဲ့ပြောပါတယ်။ကျွန်တော်လဲခေါင်းညှိပြီးကြောင်ရဲ့လက်တွေနဲ့တခုခုကိုကုတ်ချစ်ဆုပ်ပြဲတဲ့အတန်ပေါ့
ဒီလိုပြောရင်းနဲ့ချက်သိမ်းထားမိပါတယ်ရုတ်တရက်ကျွန်တော်အလံတကြားအတန်ပြုတ်လိုက်ပြီးဖျောင်းနိုင်ကိုနှိမ့်၍ခြင်လိုက်ပါတယ်ဟောဒီမှာဆက်တယ်အခန်းနေရံကိုမှီလျက်ကလထိုင်တစ်လုံးရှိနေပါတယ်သူ့အပေါ်ရှိကုရှင်ဟာအပိုင်းရှည်များဖြစ်သည့်အထိတစားစီဆုပ်ပြဲခံထားရပါတယ်ထို့ခုံကိုကျွန်တော်တို့အသေးချာစစ်ဆေးပါတယ်သူကကျွန်တော်ကိုကြည့်လိုက်တော့ကျွန်တော်ကခေါင်းငိမ့်ပြပါတယ်ကြောင်လက်သေးရာတွေပဲတက်ပြင်းဆိုင်ပြီးတော့ဆက်တဲရပြောပါတယ်ဘာမှမှားစရာမရှိဘူးစတဲ့ရဲ့မျက်လုံးတွေကကလထိုင်ကနေအခန်းတကားစီကိုရွှေ့ပြီးကြည့်ပါတယ်လေဒီကမိုက်ကယ်ပဲအချောက်လန့်ခံနေရတာသူပဲဗျထို့ညမှာကျွန်တော်လဲဆက်မအိတ်နိုင်တော့အခြေအနေကတစုံတစ်ခုလောက်ရတော့မယ်လို့ဖော်ပြနေပါတယ်ကျွန်တော်တွေးမိသမျှဖြစ်နေတဲ့အခြေအနေတို့ရဲ့အဓိကတော့ချက်ဟာပုံကုတ်တူရဲတာဖြစ်နေပါတယ်သူပြောခဲ့သမျှထက်ပိုသိနေတဲ့လေဒီကမိုက်ကယ်ကိုကျွန်တော်တန်တရာဝင်နေပါပြီနောက်နေ့မနေ့သူဆင်းလာတဲ့အခါမျက်နှာဖြူပဲဖြူရောဖြစ်နေပါတယ်မနက်ခင်းစာကိုလည်းတွေ့ယုံထိယုံမျှသာစားပါတယ်သူစိတ်နဲ့ကိုပြိုကွဲပျက်စီမသွားတာကတန်မဏိဆုံးဖြတ်ချက်တရထား၍ဖြစ်ပါလိမ့်မယ်မနက်ခင်းစာစားပြီးတဲ့အခါသူနဲ့စကားပြောလို့ကြောင်းကျွန်တော်ကပြောလိုက်ပါတယ်အဓိကအချက်ကိုကျွန်တော်ကသွေဝိုက်မနေပဲတိုက်ရိုက်ပဲပြောလိုက်ပါတယ်လေဒီကမိုက်ကယ်ခင်ဗျားအတွက်အကြီးကျယ်အနေရရှိနေပြီလို့ကျွန်တော်သိနေရတယ်ဟုတ်ရဲ့လားရှင်သူကကျွန်တော်စကားကိုတည်တည်ငြိမ်ငြိမ်ရင်ဆိုင်တုတ်ပြန်ပါတယ်ဟုတ်တယ်အဲ့ဒီအနေရကဟောဒီအိမ်ထဲမှာပဲဗျခင်ဗျားကိုတိတိတသာရန်လိုနေတဲ့အရာတစ်ခုကရှိနေတာသိကြတယ်အထိပယ်မရှိတာရှင်သူမကမထီလေးစားဟန်နဲ့ပြန်ပြောပါတယ်ဒီလိုယုတ်တိမရှိတာမျိုးကျွန်မယုံမှကြားနေတာပဲခင်ဗျားအခန်းအပြင်ဘက်ကကလထိုင်ကူရှင်ဟာမင်းညအပိုင်းပိုင်းကုတ်ချစ်ဆုပ်ဖြေထားတာတွေ့ရတယ်တကယ်ပဲလားရှင်မျက်ခုံးများပြင့်ပြီးတော့သူမကအံ့ဩဟန်ဆောင်ပါတယ်ဒါပေမဲ့ကျွန်တော်ပြောတဲ့ကိစ္စကိုသူမသိပြီဖြစ်ကြောင်းကျွန်တော်သိပါတယ်ဒါကနောက်ပြောင်တဲ့သဘောနဲ့တယောက်ယောက်လှုပ်ထားတယ်ထင်တယ်အဲ့လိုမဟုတ်ဘူးဗျကျွန်တော်ဖွင့်ပြောစီခြင်းနေဗျခင်ဗျားအတွက်ပါပဲဘာကိုဖွင့်ပြောရမှာလဲရှင်အခုဖြစ်နေတဲ့ကိစ္စအပေါ်ခင်ဗျားသိထားတာတစ်ခုခုပေါ့သူမကရဲပြီကျွန်မဘာမှမသိဘူးရှင်ဘာဆိုဘာမှမသိတာပါအဲ့ဒီရဲ့ရှိချောင်းသတိပေးခြင်းဖြင့်လဲသူထုတ်ပြောလာအောင်လုပ်ရမယ့်ရသူတိုင်အောင်ကျွန်တော်တို့အားလုံးထက်သူကများစွာပိုသိနေပြီးတော့ကျွန်တော်တို့အားလုံးမမြင်နိုင်တဲ့တဲလွန်စာကိုစုပ်ကင်ထားကြအောင်ကျွန်တော်ကကောင်းစွာသိပါတယ်ဒါပေမဲ့လည်းလေဒီကာမိုက်ကယ်ပြောပြလာအောင်လုပ်ဖို့ကမဖြစ်နိုင်လို့လည်းနားလည်နေရပါတယ်လေဒီကာမိုက်ကယ်အတွက်ကဘေးအန္တရာယ်အမှန်တကယ်ရှိနေပြီးတော့အမြန်ဆုံးလဲရောက်လာနိုင်တဲ့အတွက်ကျွန်တော်တတ်နိုင်သည်၍ကြိုတင်ကာကွယ်မှုများကိုမဖြစ်မနေလုပ်ရမယ်လို့ဆုံးဖြတ်လိုက်ပါတယ်သူညမှာသူမရဲ့အခန်းကိုသူမမသွားမီစက်တဲနဲ့ကျွန်တော်တို့နှစ်ဦးစလုံးထိုးအခန်းကိုစိစက်တိချစွာစစ်ဆေးကြပါတယ်။ရှောက်လန်းကိုလည်းစက်တဲနဲ့ကျွန်တော်တလှည့်စီစောင့်ကြည့်ကြရန်ညှိနှိုင်းထားပါတယ်။ကျွန်တော်ကညာဦးပိုင်းမှာဦးစွာစောင့်ကြည့်ပါတယ်။ထူးခြားချက်တော့တစုံတရာမရှိ။တကောင်ကျော်၃နိုင်ကြီးမှာစက်တဲကတလှည့်စောင့်ပြီးကျွန်တော်ကနားရတဲ့အတွက်အရင်ရက်ကအေးကြီးပြက်ခဲ့ရတာတွေအတွက်ကိုချက်ချင်းပဲအိပ်ပျော်သွားပြီးတဲ့နောက်မှာထူးဆန်းတဲ့အိမ်မက်ကိုမှတ်လိုက်ရပါတယ်။အိမ်မက်ထဲမှာမိကူးရောင်ကြောင်ကကျွန်တော်ကတင်ချေရင်မှာထိုင်နေပါတယ်။သူမျက်လုံးတွေကကျွန်တော်မျက်လုံးများကိုကြည့်နေပြီးတောင်းမှန်တိုးလျှို့နေဟန်ရှိပါတယ်။ထို့ကြောင့်ကကျွန်တော်ကိုသူ့နောက်လိုက်ခဲ့စီလိုကြောင်းစိတ်ထဲကနေကျွန်တော်အလိုလိုသိနေပါတယ်။သူကကျွန်တော်ကိုလှေကားတစ်လျှောက်အောက်ထပ်အထိခေါ်သွားပြီးတော့ညနေချင်းဆိုင်ဘက်ညာဘက်ချမ်းရှိအခန်းတစ်ခုကိုရောက်တဲ့အခါမှာထိုအခန်းဟာစာကြည့်ခန်းဖြစ်နေပါတယ်။နိုင်ငံတစ်ဖက်ရှိစာအုပ်စင်ကိုရောက်တဲ့အခါတော့အောက်ဆုံးအဆင့်တနေရာမှာသူ့လက်ကိုတင်ပြီးကျွန်တော်ကိုတောင်းမှန်တိုးလျှို့တဲ့မျက်လုံးများနဲ့ကြည့်နေပြန်ပါတယ်။ဒီနောက်တော့ကျွန်တော်အိပ်ရာကနိုးလာတော့မနက်လေးနေပြီဖြစ်ကြောင်းတွေ့ရပါတယ်စက်တဲစောင့်ကြည့်နေတဲ့အချိန်မှာလဲထူးခြားချက်မဖြစ်ပေါ်ခဲ့ပြီဒါပေမဲ့သူလဲကျွန်တော်အိမ်မက်အကြောင်းကိုကြားတဲ့အခါအလွန်စိတ်ဝင်စားနေပါတယ်ကျွန်တော်ကမေတ္တာရက်ခံတဲ့အတွက်စက်တဲကကျွန်တော်ကိုစာကြည့်ခန်းလိုက်ပို့ပေးပါတယ်ထိုခန်းဟာကျွန်တော်အိမ်မက်ထဲကအတိုင်းဖြစ်နေကြောင်းအံ့ဩစွာတွေ့ရပါတယ်တောင်းမှန်တဲ့အကြည့်နဲ့ကြောင်ကညွှန်ပြခဲ့တဲ့နေရာအတိအကျကိုတော့ကျွန်တော်ထောက်ပြနိုင်ပါတယ်ကျွန်တော်တို့နှစ်ယောက်စလုံးဘာဆက်လုပ်ရမှာကိုမသိဘဲတိတ်ဆိတ်စွာရက်နေပါတယ်ဒီအခိုက်မှာရုတ်တရက်ပဲကျွန်တော်ကစိတ်ကူးတစ်ခုဝင်လာပါတယ်။ကြောင်ကညွှန်ပြခဲ့တဲ့နေရာအတိအကျမှာရှိတဲ့စာအုပ်အမိများကိုကျွန်တော်ငုံ့ရွေးဖတ်ကြည့်လိုက်ပါတယ်။တနေရာမှာတော့လစ်လက်နေတာကိုတွေ့ပါတယ်။စာအုပ်တအုပ်ဒီနေရာကနေထုတ်ယူထားတယ်ဗျ။ကျွန်တော်စက်တဲကိုပြောလိုက်ပါတယ်။သူလည်းငုံ့ပြီးတော့ကျွန်တော်ပြတဲ့နေရာကိုကြည့်ပါတယ်။နေအောင်ဗျ။ဟောဒီမှာတန်ချောင်းတစ်ချောင်းတွေ့တယ်။စာရွက်အပိုင်းစလေးလည်းကတ်နေတယ်။ထုတ်ယူထားတဲ့စာအုပ်ကစုပ်ပြီးကြံခဲ့ပုံပဲ။စက်တဲကဂယုတစိုက်နဲ့စာရွက်အပိုင်းစာလေးကိုဖြုတ်ယူလိုက်ပါတယ်။ထိုအပိုင်းစာလေးဟာတလက်မပတ်လည်တဲ့ပို့ပြီးတော့မကြီးလာပြီ။ဒါပေမဲ့ထိုအပိုင်းစာလေးပေါ်မှာစလုံးတစ်လုံးကိုထင်ရှားစွာတွေ့ရပါတယ်။စလုံးကတော့ကြောင်လို့ရေးထားခြင်းဖြစ်ပါတယ်။ကျွန်တော်တို့နှစ်ယောက်လည်းတယောက်မျက်နှာတယောက်ကြည့်မိပါတယ်။
ထူးဆန်းလိုက်တာဗျာကျွန်တော်တော့ကြောက်တော့ကြောက်လာပြီစက်တဲကထိုးသူပြောပါတယ်တခုခုသိနိုင်စရာတော့ရှိတယ်ဗျာဟောဒီနေရာထုတ်ယူထားတဲ့စာအုပ်ဟာဘာစာအုပ်ဖြစ်မလဲအဲ့ဒီစာအုပ်ရှာတွေ့နိုင်မယ့်နီးလန်းရှိမယ်လို့ခင်ဗျားထင်လားတနည်းအားမှာတော့စာအုပ်ကတလောက်ရှိနိုင်ပါတယ်လေဒီကာမိုက်ကယ်စီမှာများလားကျွန်တော်ကခေါင်းခါပြီလေဒီကာမိုက်ကယ်ကိုဘာမှမေးလို့ရမှာမဟုတ်ဘူးခင်ဗျားအဲ့လိုထင်လို့လားဗျာအသေးစားသိလို့ပြောတာကျွန်တော်တို့ကစန်းတဝါဝါနဲ့ဟိုတွေးတီတီတွေးနေတော့မှလေဒီကာမိုက်ကယ်ကကောင်းကောင်းကြီးသိထားတယ်ဒါပေမဲ့သူ့အကြောင်းနဲ့သူမှဘာမှထုတ်ပြောမှာမဟုတ်ဘူးအဲ့ဒီလိုထုတ်ပြောရမှာတစ်ခုကြောက်စရာကောင်းတဲ့စွန့်စားမှုမျိုးပဲသူကပူကြိုက်တာတိုနေမှာတော့ဘာမှထူးခြားချက်မတွေ့ရပဲကုံဆုံးသွားတော့မိဖြစ်တဲ့အတွက်အခြေအနေဟာမုံတိုင်းမလာမီငြိမ်သက်နေခြင်းကဲ့သို့ထင်မှတ်ရပါတယ်ဒါအပြင်ကျွန်တော်စိတ်မှာလည်းပြဿနာရဲ့အဖြေကိုတွေးလို့နေပြီးဟုခံစားနေရပါတယ်အမှောင်ထဲမှာစန်းတဝါဝါရှာနေသလိုဖြစ်နေပေမဲ့လည်းအဖြေကိုတွေးတော့မယ်လို့ယုံကြည်နေပါတယ်အချက်လက်တို့ကတခုချင်းထွက်လာနေပြီးသူတို့အချင်းချင်းချိတ်ဆက်မိတဲ့အခါဖြစ်ရရဲ့အဖြေတစ်ခုလုံးဝင်းကနေပေါ်လာမှဖြစ်ပါတယ်အနှဲငယ်မြသောအလင်းရောင်ကလေးကလိုအပ်တော့တဲ့အခြေအနေပါပဲဒီနောက်မှာလိုအပ်တဲ့ထိုအလင်းရောင်အဖြေလေးကပေါ်လာပါတယ်အစမ်းကျဲဆုံးသောနီလန်းနဲ့ပေါ်ထွက်လာခြင်းပါပဲညစာစားပြီးတဲ့နောက်ခါတိုင်းလိုပဲနားနေကမ်းမှထိုင်နေကြစဉ်ကျွန်တော်တို့အားလုံးစကားမပြောပြကြပဲတိတ်ဆိတ်စွာရှိနေပါတယ်အခန်းထဲမှာဘာသံမှမကြားရပဲရှိစဉ်မှာကြွက်ကလေးတစ်ကောင်ကကျမ်းမြင့်ကိုဖျက်လျက်ပြေးသွားပါတယ်ထိုခဏ၌ပဲအဖြစ်ပြက်တစ်ခုပေါ်ပေါက်လာပါတယ်အာသာကသူ့ရဲ့ထိုင်ကုန်းကရုတ်တရက်လွှားကနေခုန်ထွက်လိုက်ပါတယ်သူ့ရဲ့တုန်ခါနေတဲ့ကိုခန္ဓာဟာမြားဒစင်းပြစ်လိုက်တယ်လို့လှင်မြန်တွက်လက်စွာနဲ့ကြွက်ကလေးသွားရနောက်ကိုလိုက်ပါနေပါတယ်ကျွက်ငယ်ဟာနယံအခြေရှိဒူးပိတ်ပင်ကြားတွေကိုဝင်သွားတော့ထိုနေရာကိုစောင့်ကြည့်ရင်ကျမ်းပြင်မှာအာသာကဝတ်နေပါတယ်။သူ့ရဲ့ခန္ဓာကိုယ်ဟာစိတ်ထက်သန်မှုကြောင့်တုန်လျက်ရှိပါတယ်။ဒါဟာအလွန်ထိတ်လန့်စရာကောင်းတဲ့မြင်ကွင်းပါပဲ။ထိုမြတ်ကြက်တီတည်သွားရသောအခိုက်အတန့်မျိုးကျွန်တော်မကြုံဘူးခဲ့ပေ။အာသာရဲ့ခိုးကြောင်ခိုးဝဲစောင့်ကြည့်တတ်တဲ့မျက်လုံးများနဲ့တိတ်တဆိတ်လှမ်းတတ်တဲ့ခြေလှမ်းများကကျွန်တော်ကိုတစုံတစ်ခုကိုသတိရဖို့တွန်းအားပေးနေတဲ့အချက်ဟာအခုတော့ရှင်းလင်းသွားပြီဖြစ်ပါတယ်။ဒုက္ခနာမှာပဲဘလို့မှမထင်မှတ်ထားတဲ့ထူးဆန်းမိမယုံနိုင်စရာအဖြစ်တရက်ကကျွန်တော်စိတ်ထဲကိုဝင်ရောက်လာပါတယ်။ထို့အဖြစ်ကိုမစင်စားသင့်တဲ့အချက်အဖြစ်မဖြစ်နိုင်တဲ့ကိစ္စအဖြစ်ကျွန်တော်ကစွန့်ပယ်ပြစ်လို့လှပါတယ်။ဒါပေမဲ့ကျွန်တော်အတွေ့အစိတ်ကူတွေကထူးရှင်းလင်းချက်ကိုထုတ်ပယ်လို့ဘလို့မှမရနိုင်ပေ။နောက်ပါဆက်ဖြစ်တဲ့ကူတော့ကျွန်တော်လည်းသတိမရတော့အဖြစ်ပြက်တစ်ခုလုံးကမှုံဝါးလျက်အစ်စ်မှန်မဟုတ်တလို့ဖြစ်နေပါတယ်။ကျွန်တော်တို့တနည်းနည်းနဲ့အပေါ်ထဲတက်ခဲ့ကြပြီးတယောက်ကိုတယောက်ရဲရဲမကြည့်ဝန်းကြပဲနဲ့တူတူပြက်ပြက်နှုတ်ဆက်ပြီးကိုယ့်အခန်းကိုသွားကြပါတယ်။တယောက်မျက်လုံးတယောက်ကြည့်မိပါကထိတ်လန့်စရာအဖြစ်ပြက်ကြီးကိုလက်ခံအတီးပြူကြတဲ့ကြောက်ရွံ့မှုကသာမြင်ရမှာဖြစ်ပါတယ်။ဒေးဗီကာမိုက်ကယ်ရဲ့အခန်းရှိမှာညာဦးပိုင်းစောင့်ကြည့်ရန်ဆက်တဲကတာဝန်ယူပါတယ်။၎င်းကျော်၃နာရီမှာကျွန်တော်ကိုလာခေါ်มาဖြစ်ပါတယ်။ဒေးဗီကာမိုက်ကယ်အတွက်တော့စိုးရိမ်မှုသိမ့်မရှိတော့ကျွန်တော်စိတ်ထဲမှာထူးဆန်းပြီးမဖြစ်နိုင်တဲ့ theory တစ်ခုကစိုးမိုးနေပါတယ်။မဖြစ်နိုင်လို့ကိုကိုကပြောနေပေမဲ့လည်းကျွန်တော်စိတ်မှာတော့ထို theory ကိုသာထပ်တလဲလဲလက်ခံနေမိပါတယ်။ဒီနောက်မှာတိတ်ဆိတ်တဲ့ညကိုစက်တဲရဲ့အော်တန်ကထွန်းမှုသွားပါတယ်။ကျွန်တော်ကိုအော်ခေါ်နေခြင်းပါပဲ။ဒါကြောင့်ကျွန်တော်လဲရှောင်းလန်းစီကိုပြေးထွက်လိုက်ပါတယ်။စက်တဲကလေဒီကာမိုက်ကယ်ရဲ့အခန်းတကားကိုတဝုံဝုံထုနေပါတယ်။မကောင်းဆူရွားကောင်ဒုက္ခပေးနေပြီဗျ။တကားကလည်းပိတ်ထားတယ်။အထဲရောက်နေတာခင်ဗျားကြားလား။တကားအတွင်းဘက်ကရှေလျားပြီးမှန်ဖီနေတဲ့ကြောင်အော်တန်ကိုကြားရပါတယ်။ဒီနောက်လေဒီကာမိုက်ကယ်ရဲ့ကြောက်ရွံ့စွာအတန်ကုန်អော်တဲ့အတန်ကိုထက်ခါထက်ခါကြားနေရပါတယ်။တကားကိုရအောင်ဖွင့်ကြစို့ဗျာ။နောက်10မိနစ်လောက်ဆိုရင်ကျွန်တော်တို့နှောက်ကြသွားတော့မယ်။ကျွန်တော်တို့နှစ်ဦးသားလည်းတကားကိုပခုံးဖြင့်အားကုန်တိုက်ကြတဲ့အခါခဏအတွင်းတကားကျူးပြက်ပြီးကျွန်တော်တို့အချိန်နဲ့လဲလူမတက်ဖြစ်သွားကြပါတယ်။လေဒီကာမိုက်ကယ်ကခရင်ပေါ်မှာသွေးအိုင်ထွန်းလျက်လဲနေပါတယ်။မြင်ကွင်းကတော့အလွန်ထိတ်လန့်စရာပါပဲ။နှလုံးခုန်နေစေဖြစ်ပေမဲ့လည်းလက်ပြင်းကိုဆုပ်ပြက်အောင်ကုတ်ချစ်ထားခြင်းကြောင့်ရထားတဲ့တန်ရာဟာအလွန်ပြင်းထန်ကြောင်းသိတာပါတယ်။ကြောင်လက်သေးရာတွေပဲ။ကျွန်တော်ထိတ်လန့်တုန်လှုပ်စွာပြောလိုက်ပါတယ်။အယူသီးသူတို့ရဲ့စိတ်ချောက်ချားမှုမျိုးကကျွန်တော်အပေါ်ကြားရောက်နေပါတယ်။တန်ရာတွေကိုကျွန်တော်ဂယုတစိုက်ပတ်တီးစီးပေးပြီးတော့ဘယ်အတွက်ကြောင့်ဒီတန်ရာများရကြောင်းကိုမစ္စပက်တာဆန်အားအမှန်တိုင်းမပြောသေးရန်စက်တဲအားမှာကြားထားရပါတယ်။ဒီနောက်မှာသူနာပြုဆီယာမတူအ мян ဆေလွတ်ပေးရန်အတွက်ဂျေးနန်းတစောင်းကိုဂျေးနန်းယုံဖွင့်လင်ဖွင့်ခြင်းပဲဆေးယုံတို့ပို့ရန်လဲစီစဉ်ပေးရပါတယ်။အာယုံတက်ချိန်ဖြစ်လို့ပဒင်းကအလင်းရောင်အနှင်းငယ်ဝင်ရောက်နေပါတယ်။အောက်မှာရှိတဲ့မျက်ခင်းကိုကျွန်တော်ကကြည့်ပြီးအဖို့စားမြန်မြန်လဲတော့ပြုတ်သွားရအောင်။ထို့သူဆက်တဲအားပြောလိုက်ပါတယ်။လေဒီကာမိုက်ကယ်အခြေအနေစစ်ချရပါပြီ။ခင်ဗျားဘာဆက်လို့မလို့လဲဗျ။ကြောင်နှုတ်ထားတာကိုဖော်ရမယ်လေ။
ကျွန်တော်ကတူတူပဲပြောလိုက်ပါတယ်အဆအဆအရရသေချာမှဖြစ်မယ်ဒီနောက်ကျွန်တော်တို့လည်းဂျင်းနီအောင်တစ်ပင်ကြီးရဲ့အောက်မှာပေါက်ပြားတလက်ဖြင့်တူးဆွကြပါတယ်နောက်ဆုံးမှကျွန်တော်တို့တွေ့ချင်တာကိုတွေ့ကြရပါပြီကြောင်မြုပ်ထားတာဟာရဲတပ်ပတ်ခန့်ရှိနေပါပြီဒီကြောင်ပါပဲဗျာကျွန်တော်ကဆက်တဲကိုပြောလိုက်ပါတယ်ကျွန်တော်ဒီကိုရောက်တဲ့ပထမဆုံးနေ့မှာမြင်ခဲ့ရတာဒီကြောင်ပဲဆက်တဲကအနံ့တစ်ခုခုကိုရှူရှိုက်ကြည့်နေပါတယ်ဘာတန်စစ်အနံ့မျိုးရနေစေဖြစ်ပါတယ်ပရက်ဆစ်အက်ဆစ်ပဲဗျာသူပြောတာကိုကျွန်တော်ကခေါင်းနှိမ့်လိုက်ပါတယ်အလွန်ပြင်းထန်တဲ့အဆိပ်ရှိတဲ့အက်ဆစ်ဖြစ်ပါတယ်ဆက်တဲကကျွန်တော်ကိုကြည့်ပြီးခင်ဗျားဘယ်လိုထင်သလဲဒီလိုမီးတော့ကျွန်တော်ကလည်းခင်ဗျားထင်နေသလိုပဲပေါ့ကျွန်တော်စကားမှန်ကန်ကြောင်းဆက်တဲရဲ့မျက်နှာမှာတွေ့ရပါတယ်။ဒါမဖြစ်နိုင်တဲ့ကိစ္စပဲဗျာ။ဆက်တဲကထိုးထိုးညီးသွားပါတယ်။ဘလို့မှမဖြစ်နိုင်ဘူး။တဘာဝမကြောက်ဘူး။သိပ်ပန်နီမကြောက်ဘူး။သူ့ရဲ့အတန်တွေဟာကြောက်ရွံ့မှုကြောင့်တိမ်ဝင်သွားပါတယ်။လေဒီကမိုက်ကယ်ကသိပ်ထူးဆန်းတဲ့အမျိုးသမီးပဲဗျာ။ကျွန်တော်ကရှင်းပြပါတယ်။သူ့မှာခန္ဓာကြီးအဆန်းတတ်တွေရှိတယ်။စိတ်ညှို့တတ်တယ်။မှော်ပညာတွေပေါ့။အာသာလိုမျိုးအားနေပြီးသဘောထားပြော့ပြောင်းနေသူကိုဒီပညာတွေနဲ့သူဘလို့အသုံးချမှာလဲဆက်တဲ့ခင်ဗျားမြင်ရဲ့လားသူ့ကိုခင်တွယ်နေပြီးဘာမှမျှော်လင့်ချက်မရှိတော့တဲ့အယူတယောက်ရဲ့ပိုင်ဆိုင်တာအားလုံးသူနဲ့သူ့သားလေးအတွက်ပဲဖြစ်ရတော့မှာလေဒါပေမဲ့ဗျာအာသာကလက်ထပ်ဖို့ဖြစ်လာတယ်ကျွန်တော်ပြောတာကိုဆက်တဲ့ကသေချာနားထောင်ပြီးဒီတော့ကတ်စတဲရရင်ကျွန်တော်တို့ဘာဆက်လုပ်ကြမလဲထို့သူပြန်မိပါတယ်ဘာမှလုပ်လို့မရဘူးလေလေဒီကမိုက်ကယ်နဲ့သူ့အပေါ်ရန်ကျူးဆက်မဲ့ကိစ္စတွေကိုကျွန်တော်တို့တတ်နိုင်တဲ့လောက်ကာကွယ်ဖို့ပဲရှိတော့တာပေါ့ဒီနောက်မှာလေဒီကမိုက်ကယ်လည်းတဖြည်းဖြည်းတက်တာလာပါတယ်လက်ပင်းမှာရှိတဲ့အမားရွတ်ကြီးများကတော့ဘဝတစ်လျှောက်လုံးရှိနေတော့မှာဖြစ်ပါတယ်ကျွန်တော်တို့ရင်ဆိုင်နေရတဲ့အနေအဟာအလွန်ဆွမ်းအားကြီးနေစေဖြစ်နေတော့လောလောဆယ်မှာငြိမ်သက်နေပေမဲ့အခွင့်ကောင်းကြုံလာတဲ့ထိုးအနေရကတဖန်ပြန်ရောက်လာအောင်မှာဖြစ်ပါတယ်ကျွန်တော်စိတ်ပိုင်းဖြတ်ထားတဲ့အချက်တစ်ခုကလေဒီကမိုက်ကယ်ရဲ့အခြေအနေကောင်းလာတာနဲ့သူမကိုဘူတင်ကနေအခြားတနေရာကိုရွှေ့ပြောင်းထားရန်ဖြစ်ပါတယ်။မကောင်းဆိုးဝါးရဲ့တိုက်ခိုက်မှုကလွတ်ကင်းစေရန်ပါပဲ။ဒီလိုနဲ့ရန်များကကုန်လွန်ခဲ့ပါတယ်။လေဒီကမိုက်ကယ်ကိုအဝေးတနေရာကိုပြောင်းရွှေ့ရန်ရက်ကိုစက်တင်ဘာလ18ရက်လို့သတ်မှတ်လိုက်ပါတယ်။ဒါပေမဲ့လည်းစက်တင်ဘာ14ရက်နေ့မှာတော့မျှော်လင့်မထားတဲ့ပြဿနာတစ်ခုကပေါ်ပေါက်လာပါတယ်။လေဒီကမိုက်ကယ်ရဲ့အရေးကိစ္စကိုကျွန်တော်နဲ့စက်တဲတို့စာချီကန်းထဲမှာတိုင်ပင်နေကြစဉ်အိမ်ပေါ်အမျိုးသမီးတစ်ယောက်ကရေးကြီးတုတ်ပြန်နဲ့အခန်းထဲပြေးဝင်လာပါတယ်။အိုးဆရာမြန်လို့ပါမစ္စတာအာသာရေကန်နဲ့လိမ့်ကြသွားလို့သူ့လောင်းလေပေါ်မှာလှမ်းတက်လိုက်တော့လေကရွေ့သွားတယ်သူကရိုင်ပြီးတော့ရေသေးကျသွားတာကျမပရင်းပေါက်ကနေလှမ်းမြင်လိုက်တယ်ကျွန်တော်ချက်ချင်းပဲအခန်းပြင်ကိုပြေးထွက်တော့ဆက်တဲလဲပြေးလိုက်လာပါတယ်မစ္စပက်တာဆန်ကအခန်းပြင်မှာရောက်နေပြီးအိမ်ပေါ်မှာရဲ့စကားကိုကြားပြီးဖြစ်တဲ့အတွက်သူလဲပြေးလိုက်လာပါတယ်တိတ်လဲမစိုးရင်ကြပါနဲ့အာသာကရေကူးကျွမ်းကျင်ပါတယ်မစ္စပက်တာဆန်ကပြေးရင်နဲ့ထိုးထိုးပြောပါတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာအနေရနီးကပ်လာနေပြီဆိုတဲ့ခံစားချက်ကြောင့်ပို့ပြီးမြန်မြန်ပြေးသွားလိုက်ပါတယ်။ကန်ထဲရရေဟာလှုပ်ရှားခြင်းမရှိ။လောင်းလေခွန်ကလည်းရေပေါ်မှာတရွေ့ရွေ့လဲလျက်နဲ့ဒါပေမဲ့လည်းအာသာရဲ့အရေးရောင်ကိုတော့မတွေ့ရဘူး။ဆက်တဲကကုတ်အင်းကြီးနဲ့ရှူဖနှက်တို့ကိုချွတ်ပြီးကျွန်တော်ဆင်းငုံမယ်လို့ပြောပါတယ်။ခင်ဗျားလှေပေါ်ကနေထိုးဝါနဲ့ဆမ်းပြီးရှာဗျာ။ကျွန်တော်ကဆင်းပြီးငုံရှာမယ်။ကျွန်တော်တို့ရှာနေကြတာဟာကြာလွန်းလှပြီလို့ထင်ရပါတယ်။အတော်ကြာလာပြီးလက်လျှော့ရတော့မလို့ဖြစ်လာချိန်မှာအာသာကိုတွေ့ရပါတော့တယ်ကျွန်တော်တို့လည်းအာသာရဲ့အတိမဲ့ခန္ဓာကိုယ်ကိုကမ်းပေါ်ကိုဆွဲတင်ပါတယ်မစ္စပက်တာဆန်ရဲ့မျှော်လင့်စရာကုံဆုံးကြောင်းပြင်းထန်တဲ့စိတ်ဝိညာဉ်ခံစားရပုံဟာကျွန်တော်ဘဝမှာမေ့နိုင်စရာမရှိပေမစိုးရင်နဲ့တမီသူသတိရလာအောင်ဥရုလုပ်ပြီးမယ်ဒီလိုအားပေးလိုက်ရပေမဲ့လည်းကျွန်တော်ရဲ့စိတ်ထင်မှာတော့မျှော်လင့်ချက်တော့မထားတော့ပြီအာသာကရေအောက်မှာနိုင်ရီဝက်ခန့်နင့်နေခဲ့ပါပြီဆက်တဲကိုဆောင်တဲ့အခြားလိုအပ်တဲ့ပစ္စည်းများအိမ်ထဲကိုယူခိုင်းလိုက်ပြီးတော့ကျွန်တော်ကအခုအသက်ရှူနေသုံးပြီးအရေးပေါ်ပြုစုပေးနေပါတယ်တနအီကမြကျွန်တော်တို့အာသွန်ခွန်ဆိုင်စူးစမ်းကြပေမဲ့အသက်ဝင်လာတဲ့လက္ခဏာတော့မတွေ့ရကျွန်တော်လဲဆက်တဲကိုတလှည့်တာဝန်ယူခိုင်းပြီးမစ္စပက်တာဆန်အနီးကိုသွားလိုက်ပါတယ်ဘာမှမထူးခြားဘူးသမီးရဲ့ကျွန်တော်ဝမ်းနည်းစွာနဲ့ပြောလိုက်ရပါတယ်အာသာကိုဥရုမကယ်နိုင်တော့ဘူးထင်တယ်မစ္စပက်တာဆန်ဟာခိတ္တမြသတိလက်လွတ်နဲ့ငြိမ်နေပြီးတဲ့နော်ရုတ်တရက်ပဲအာသာရဲ့ကိုယ်ပေါ်ကိုလှဲလိုက်ပြီးသူမရဲ့နှုတ်ကနေအာသာလို့ကြည်ခွဲစာအော်လိုက်ပါတယ်ချက်ချင်းဆိုသလိုပဲကျွန်တော်ကဆက်တဲ့ရဲ့လက်မောင်းကိုတို့ပြီးကြည်စမ်းလို့ပြောလိုက်ပါတယ်အာသာရဲ့မျက်နှာဟာအနှဲငယ်သွေးရောင်ပေါ်လာပါတယ်သူ့နှလုံးကိုကျွန်တော်စမ်းကြည့်ပြီးအခုတက်ရှူတာကိုဆက်လုပ်ပြီလို့ဆက်တဲ့ကိုပြောရပါတယ်ဒီလိုနဲ့အာသာသတိရလာပါတယ်
ဆိုရင်ပူပန်ရတဲ့အခိုက်အတန့်တွေကုံဆုံးသွားပါပြီ။သူ့မျက်လုံးတွေပွင့်လာပါတယ်။ထူးခြားချက်ကိုကျွန်တော်ရုတ်တရက်သတိပြုမိပါတယ်။သူ့မျက်လုံးတွေဟာအသိဉာဏ်ထက်တဲ့မျက်လုံးပါလား။ပဂရိလူပီတာတဲ့မျက်လုံးများဖြစ်ပါတယ်။သူ့မျက်လုံးများကသူ့ချစ်သူမစ္စပက်တာဆန်ကိုကြည့်နေပါတယ်။ဟယ်လို။သူကအားနေတဲ့လေသံနဲ့နှုတ်ဆက်လိုက်ပါတယ်။မင်းမနှက်ပြန်မရောက်မယ်လို့ကိုထင်ထားတာ။မစ္စပက်တာဆန်ကစကားပြန်ပြောရင်သူ့ကိုယ်သူမယုံသလိုဖြစ်နေတော့လေပြုံးပြလိုက်ပါတယ်။အာတာကဘေးဘီကိုအံ့ဩစွာကြည့်လျက်ကိုဘယ်ရောက်နေတာလဲ။အာနေရတာအဆင်မပြေလိုက်တာ။ဘာတွေဖြစ်နေလဲမသိဘူး။ဟောဒေါက်တာဆက်တဲပါလား။အေးဟုတ်တယ်မင်းရေနစ်တော့မလို့ဖြစ်သွားလို့ကွာ။ဆက်တဲကအလေးနက်ပြောလိုက်ပါတယ်။ဘလို့ဖြစ်သွားတာလဲ။ကျွန်တော်အိပ်ပြောင်ရင်းနဲ့လမ်းထားလျှောက်လို့လား။ဆက်တဲကခေါင်းခါပြပါတယ်။ကျွန်တော်ကတော့ရှေ့တိုးပြီးအိမ်ထဲကိုရွှေ့ကြရအောင်ဒီလိုပြောလိုက်တော့အာသာကကျွန်တော်ကိုငေးကြည့်နေတဲ့အတွက်ဩဒါကဒေါက်တာကတ်စတေးရပါအင်ကိုအလဲရောက်နေတာလေမစ္စပက်တာဆန်ကဝင်ပြီးမိတ်ဆက်ပေးပါတယ်ကျွန်တော်တို့အာသာကိုတွဲပြီးတော့အင်စီကိုခေါ်လာစဉ်သူကသတိရသွားဟန်နဲ့ဒေါက်တာဆက်တဲ့ကျွန်တော်တို့စနေရက်နေ့အစီအစဉ်တော့နောက်မကျဘူးထင်ပါတယ်စနေရက်နေ့ဩဂုတ်လစနေရက်နေ့လားဟုတ်ပါတယ်အခုလာမယ်တောက်ကြနေလေအာသာရဲ့ဒီနေ့ကစက်တင်ဘာလ14ရက်ဖြစ်နေပြီ။အာသာစိတ်ရှုပ်ထွေးသွားမှုပေါ်ပါတယ်။ကျွန်တော်ကဒီနေ့ဩဂုတ်6ရက်မှတ်နေတာ။ကျွန်တော်ညီမကောင်းဖြစ်နေတာအတော်ကြာသွားတာပေါ့။ဟုတ်တယ်လေ။အရန်ညီမကောင်းဖြစ်နေခဲ့တာပေါ့။မစ္စပက်တာဆန်ကဝင်ပြောလိုက်ပါတယ်။အာသာကမျက်မှောင်ကုပ်လိုက်ပြီးနားမလည်နိုင်အောင်ဖြစ်နေပြီ။ကိုမင်းညအဲ့ရဝင်တော့ကောင်းကောင်းနေတာပဲ။အိမ်မက်နေမက်တာတော့မှတ်မိတယ်။ကြောက်စရာကိစ္စတစ်ခုခုကိုတယောက်ယောက်ကလှုပ်လိုက်တယ်လို့ပဲ။နောက်ပြီးကြညာမမှန်ဖြစ်ပုံကကိုကကြောင်တကောင်ဖြစ်သွားတယ်တဲ့ရေစရာတော့အကောင်းသားဒါပေမဲ့အိမ်မက်ထင်မှာတော့ကြောက်စရာကြီးရေရရတော့လည်းမမှတ်မိတော့ပါဘူးကျွန်တော်ကလည်းသူ့ရဲ့ပခုံးမော်ကိုလက်တင်ပြီးတော့ဘာကိုမှမစဉ်းစားပါနဲ့တော့စအတာဒီလိုလေးနဲ့စွာပြောလိုက်ပါတယ်ခင်ဗျားအားလုံးမေ့ပြလိုက်ပြီးစိတ်အေးအေးသာနေလိုက်ပါအာတာကကျွန်တော်ကိုနားမလည်ဟန်နဲ့ကြည့်ပြီးခေါင်းညှိပါတယ်မစ္စပက်တာဆန်ရဲ့စိတ်သက်သာရဟန်ဖြင့်တပ်ပြင်းချတန်ကိုလည်းကြားရပါတယ်ဒီလိုနဲ့ကျွန်တော်တို့လည်းအင်စီကိုရောက်လာပါတယ်။ဒါနဲ့ဗျာမမီရောဗမာလဲ။အာတာကမေးပါတယ်။ तू နေမကောင်းဖြစ်နေနေ။ဩဟုတ်လား။မမီနဲ့ तू ဗမာလဲအခန်းထဲမှာလား။ဟုတ်ပါတယ်။ဒါပေမဲ့ तू ကိုပေးနာထားတာလေ။လောလောဆယ်တော့အနှောက်အယှက်မပေးသေးဘူး။ပြောလက်ဆစကားများရက်သွားရပါတယ်။နားနေခန်းတကားပွင့်လာပြီးအဲ့ရကနိုးထလာဟန်ရှိတဲ့လေဒီကမိုက်ကယ်ထွက်လာပါပြီ။သူမမျက်လုံးတွေဟာအာသာအပေါ်မှာစူးဆိုက်ပြီးရောက်ရှိနေပါတယ်။ကျူးလွန်ထားတဲ့အဖြစ်ကြောင့်ထိတ်လန့်နေတဲ့မျက်လုံးများဖြစ်ပါတယ်။တွေးယူတွေးတမ်းဖြစ်နေတဲ့မျက်နှာဟာစောက်တရားမရအောင်ပြက်နေပါတယ်။သူ့လက်ကလက်ဘင်းစီကိုယောက်သွားပြီးအာသာကသူ့ထံကိုခလေးတစ်ယောက်ရဲ့နှင့်လိုမှုနဲ့ချင်းကပ်သွားပါတယ်။ "Hello မမီ။မမီလည်းနေမကောင်းဖြစ်နေတယ်ဆို။စိတ်မကောင်းလိုက်တာဗျာ။ Lady Carmichael ကနောက်တွန့်သွားပါတယ်။မျက်လုံးများကပြူးကျယ်လျက်နဲ့ရုတ်တရက်ဆူဆူဝါးဝါးအော်လိုက်ပြီးတော့လဲကျသွားပါတော့တယ်။ကျွန်တော်သူမထံကိုအပြေးသွားကြည့်လိုက်ပြီးတဲ့နောက်ဒေါက်တာဆက်တဲကိုလက်ပြခေါ်လိုက်ပါတယ်ပြီးတော့သူ့ကိုအတန်တူတူနဲ့အာသာကိုအပေါ်ထက်ခေါ်သွားလိုက်တော့ပြီးရင်ချက်ချင်းပြန်ခဲ့လေဒီကာမိုက်ကယ်အသက်မရှိတော့ဘူးဒီနောက်မှာဆက်တဲလည်းမိနစ်အနည်းငယ်တွင်ပြန်ရောက်လာပြီးဘလို့ကြောင့်ဖြစ်ရတာလဲဗျာ။ဩရှော့ခ်ရသွားတာပေါ့ဗျာအာသာကိုတွေးလိုက်တော့အာသာအစ်စ်ဟာသူ့ဘဝအမှန်ကိုပြန်ရောက်လာပြီဆိုတာသိသွားပြီးနှလုံးသွေးရက်သွားတော့တာပဲဖယားသခင်ကအဆုံးအဖြတ်ချမှတ်လိုက်တယ်လို့သဘောထားလိုက်တာပေါ့ဗျာ။ဒါဖြင့်ခင်ဗျားဆိုလိုတာကဒီလိုဗျာဆက်တယ်။ထူးဆန်းပြီးမသိနိုင်တဲ့ဆွမ်းအားတရက်ကအာသာရဲ့ဝိညာဉ်ကိုသူ့ခန္ဓာထဲကိုပြန်ဝင်ခွင့်ပြုလိုက်တယ်။တကယ်တော့အာသာကအသက်ခံခဲ့ရတာပဲ။ Pressic acid နဲ့လား။ဟုတ်တယ် Pressic acid နဲ့ပဲ။ဆက်တဲနဲ့ကျွန်တော်တို့ဟာဖော်ထုတ်တွေ့ရှိခဲ့တဲ့အဖြစ်မှန်များကိုဘယ်တော့မှဖွင့်ဟခြင်းမပြုခဲ့ကြပေ။ထို့တွေ့ရှိမှုဟာကုံယူဖို့လည်းမထိုက်တန်တဲ့အတွက်ဖြစ်ပါတယ်။အများလက်ခံတဲ့ယုံကြည်မှုအရာအာသာဟာယာယီမှန်ညာချုပ်တဲ့ယောဂါရခဲ့ပြီးလေဒီမိုက်ကယ်ဟာလည်းကျန်းမာရေးမကောင်းစဉ်စိတ်ဝေဒနာကြောင့်မိမိလက်ပင်ကိုမိမိကုတ်ချစ်ခဲ့ပြီးတဲ့နောက်မှာကြောင်တစေကိုတွေ့ရခြင်းဆိုတဲ့အမြင်လွဲမှုသာဖြစ်ကြောင်းမှတ်ယူလိုက်ကြပါတယ်။ကျွန်တော်ရဲ့စိတ်ထဲမှာအချက်နှစ်ချက်ကိုမလွဲနိုင်တဲ့အချက်များအဖြစ်လက်ခံထားပါတယ်။ပထမအချက်ကတော့ကော်ရီဒါမှာတွေ့ရတဲ့စုပ်ပြဲနေတဲ့ကရထိုင်ဖြစ်ပြီးနောက်တစ်ချက်ကပူလို့တောင်ထင်ရှားပါတယ်။စာအုပ်ကလေးလောက်တစ်ခုကိုတွေ့ခဲ့ရပြီးတော့ဆက်လက်ရှာဖွေဖော်ထုတ်မှုအရာပျောက်ဆုံးနေတဲ့စာအုပ်တအုပ်ဟာရှီဟောင်းကန္နာယီပညာရပ်ဆိုင်ရာစာအုပ်ဖြစ်ပါတယ်။ထိုစာအုပ်ဟာလူသားတို့အားတိရစ္ဆာန်အဖြစ်ဘဝပြောင်းစေခြင်းဤဖြစ်နိုင်ွယ်အလားအလာများလို့အမိတက်ထားပါတယ်။
တစ်ချက်ပြောရန်ကရှိပါသေးတယ်အာသာဟာအဖြစ်မှန်ကိုလုံးဝမသိရှိကြောင်းဝမ်းမြောက်ဖွယ်တွေ့ရပါတယ်မစ်ပက်တာဆန်ကတော့သူ့လွန်စွာချစ်မြတ်နိုးတဲ့ခင်မွန်းဖြစ်သူအားပြီးခဲ့တဲ့လျှို့ဝှက်ချက်တွေကိုဘယ်တော့အခါမှအသိပေးလိမ့်မည်မဟုတ်တော့ပေသူမရဲ့ပြင်းပြနေတဲ့ဆန္ဒကြီးမားလှတဲ့မေတ္တာဖြင့်အာသာကိုခေါ်ယူခဲ့ခြင်းကြောင့်မရဏနယ်ဇက်ကိုဖျက်တမ်းဝင်ရောက်လို့ဆဲဆဲမှာအာသာတယောက်သူ့ထံကိုပြန်လာခဲ့ခြင်းမဟုတ်ပါလားဒီနေ့တင်ဆက်ပေးခဲ့တဲ့ကြောင်တစီဆိုတဲ့ပရာလောကဆုံးတော့ဇလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပိနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ